มามิสิตินันนาตินันหนึ่งยานีเดียวกว่า Facebook Live มาชิชูนีดอมามิสิมยาอาลูมิงลาบาชิอาลูมีกุยจัมมาจินซิฉันตาจินเนปิสุมาจิมิงลาเจติพยาพยาเนปิสุมาจิดออุสับธรรมคุณชูเซียบาริชมาเยมียาโรมิลายรนาบินมาตินันมาตินันมุสยามาพิจิตุมหาธรรมสันติการตัสาดอกินตันดาวลุมุทุจมเมจิปาริชิทีนี้จะต้องยังเชื่อหลังนักท่องนักเซนนักคุ้มสนีนี่นี่แหละกินเชิงคำมาถ้ามีสิ่งรู้ก็ติดใจผู้ชายเป็นเมติงันสังการุบิดมาดูที่อาเซ่ปมไปติงันสาวจุปาเรนอยี่ติงันสาลีก็มาผู้ชายมีปฐมาอุซาพยาเชฟูเมมีเย่นันทัสเจ้าลามิตาปมามงอาลุงเมตุดูและโอจิปิจาวาเช่นนโมตัตตาปะกาวะโตยะระหะโตตัมมาตังพุทธัสสะนะโมตัตตะปะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะปะคะวะโตอะระหะโตสัมมาสัมพุทธัสสะสัมมาสัมพุทธัมมะตุลังตัตตะธัมมะกนุกัมมะอะภิวาทิยะภาติตังอะภิธัมมะตะติงกะหังนะโมพุทธายะติตังนะโมพุทธายะติตังนะโมพุทธายะติตังยะชิเมนานะชิจาโกนโตนันทัสสะจาวะลานันทะตะตุวาตุปิยังกะติงกิงิงจาวาสิโทตังกะติงกิงิงจาวาสิสิเยกะติงกิงิงจาวาสิณะโลเสวะปิจันจาวาสิภาวยะนะชิจาโกนโตเทวัญจีนันทัสสะจาวะลาเปปงดานันทะตะตุวาตุปิยังกะติงกิงิงจาวาสิโทตังกะติงกิงิงจาวาสิสิเยกะติงกิญจาวาสีนโลสิวันอิจันจาวาสีเทียนัยชินจาโกนโตเทวันจินนันดาสจาวลานันดานัมพิมาตุปิยังคติงกิญจาวาสีโทตาคติงกิญจาวาสีสิเยคติงกิญจาวาสีนโลสิวันอิจันจาวาสียะนิจวายาวลาจาโกนโตธัมมาเมสุยอปังโดนิอิเนมิอิเตตาด้วยชีจากงดมีแอมมีแอมปกัวปังโนดีเนี่ยปียังกะติงกิญจาวาสีโดตากะติงกิญจาวาสีสีเยกะติงกิญจาวาสีนโลสีวันอีจันจาวาสีตาดูตาดูตาดูอารมณ์ไม่ยาบาบิสิโอเคมามิเสียวดีนี่ปุชาปีเมธรรมดานาปีเมติงันสากาอภิธรรมดุติยาสิบงไปลุโซกาเลียบโยเกเรนะมามิเสียวสิสนิทงุนีอัปเปสินได้อัปเปสินได้มาเนเนโกนายิสุลุชินีมันเนปายปอเนาะโกนายิสุลุชินีอภิธรรมปฐมาสินี่เลยนานายิสุยินอภิธรรมดุติยาสิยันนี่ช่างนายิสุยินอภิธรรมดุติยาสิโกปุชาปีเลียสิบีอย่างคู่ปุชาปีเลยปฐมาดุติยาตติยาสิ่งนี้อารมณ์ดีดิฉันมาแล้วมาจิมบาเมตันตนาเยอุสิธานาการสามีเวเดโกวิยาพิสุเอาเมียนายเนติงติงจางปุชาปีนี้จิเมพิบาร์เลยปฐมาสิ่งนี้ตติยาสิ่งกูปุชาปีเดียสยามยากาโรโกไรเมกุเชอันซาริโกเลลิจิมพิบาร์เลยนี่เลยบางพิเดชมาปุชาปีเดียชิมาโรชมาเยชิมาสยามดอนตนันสีดีนานาอีเราเทก็วิ่งบีรอมามีคนเดียวเลี้ยงเป็นจริงแต่งานสาดีกว่าเพียงแต่มีรอมาเลี้ยงเป็นจริงป่ะเนาะทุกท่านไม่สวยรู้เนี่ยสวยหน่อยเป็นจริงอาพี่พี่เราสาวอย่าเปลี่ยนชีวะเลยโอเคดีลมโยอาเป็นสิมันมันดัดแต่ตัวไม่สวยรู้ใช่ยิ่งบีรอมาเนี่ยพัฒน์บีรอเลยโตโตเลยน่าเลยตัวป่าวลามีโอ้สามีวัยรีพี่อีไม่พี่อีอาดูดีอาไปปัทมาไปมาโรปลุกพี่ลามเลยสวยรู้ใช่ยิ่งยศวพยาชีเยแค่แค่เนเนเร่เตียรอดีวูติมีลามีนับพี่รอปงตาวาดากูเล่ปงโมพี่รอมายงจีตะเวจีนยูลามีปอนอ่ะนับการจารุชีกูโดอากูโดดีกูเล่ควยชาติพี่รอมามิมิดีนี่นี่เล่ตะเมตีนี่ด้วยเล่จูติงเปลี่ยนเสียยาวเด็ดทุกอาพี่น้องเมียส่งปัญญาปารมีกูโดดียาชีตาราบอชีดอกกามาเล่ปัญญาปารมียาบุเนาะเอ็มแต่มาเยจีลาบาร์เลดูจริงดูยินนามาปัญญาจริงมาดูยิน
ซ่าซ่ายายาวกวนเปียตัดเด็ดตะบอเลียดีสีดำหมดปัญญาดีนำปัติปัญญาช่วยโอดูมาโคสุดเดียดได้ไหมเนาะปัญญากะยังคู่ตันเดียเพราะว่าถุยถุยด้วยไม่แต่มาเยี่ยจีดำหมดหรอกมามีสิรู้ด้วยโจ้เจ้าสุดเดียมีอะไรมาเรื่อยสุดเดียจ้าเปียวเปียปีเจนี่อะคู่เต้นนั้นซ่าซ่าเจนนโมตัตตาเนี่ยชักคู่ไล่เดนเนาะพี่นโมตัตตาพี่ยาชักคู่ลีเนี่ยชักคู่เกเรตันเนียนซาดีปงนี้มาจีจังหูเลยเปียวเปียปีเจนี่ดีโลบะပါရဒါဇာဆိုတဲ့ပုံနာကြီးရဲ့တနင်္သာရီဆိုတဲ့ပုံနီးမကြီးရဲ့အတူတကွာနေထိုင်ကြတယ်။ဒါပေမဲ့အယူကတော့မတူဘူးရှင့်။ပါရဒါဇာပုံနာကြီးသည်ပြမနဝါဒနောက်ပြီးတော့အခြားသောပုံနာအခြားသောကူးကွယ်ရာတွေကိုကူးကွယ်တယ်ပေါ့။တနင်္သာရီပုံနီးမကတော့မြတ်စွာဘုရားရှင်ကိုကူးကွယ်တယ်မြတ်စွာဘုရားရှင်ကိုယုံကြည်တဲ့သူပေါ့ရှင်။သူတို့နှစ်ဦးလုံးမိမိတို့နှစ်သက်ရာကိုမိမိတို့ကိုယ်ွယ်စည်းကပ်တယ်လို့မိမိတို့အိမ်မှာလည်းအလှူပုံမကြာခဏလုံးလေးရှိတယ်။ဘာရထာဆောင်ပုံနာကြီးကသူကိုယ်ွယ်တဲ့ပုံနာတွေကိုဖိတ်ပြီးတော့အလှူလုပ်ပြီးဆိုရင်တနင်္သာရီပုံနီးမကလည်းဝိုင်းပြီးတော့မှကူညီပေးတယ်။နော်အဆဆရရအကုန်လုပ်ပေးတယ်။တနင်္သာရီပုံနီးမကဖျားမှုရှိတဲ့တန်ဃာတော်တွေကိုပိတ်ဖိတ်ပြီးတော့ဆုံးဖြတ်ပွဲကပ်ပြီးဆိုလို့ရှိရင်ဘာရထာဆောင်ပုံနာကြီးကဒီအိမ်ကနေပြီးတော့မှထွက်သွားတော့တာပဲ။ဟုတ်ယဟန်တော်ဒီပြန်တဲ့ချိန်ကျမှအိမ်ကိုပြန်လာတယ်ပေါ့နော်အဲ့ဒီလိုမျိုးပါတရကျတော့ဘာရတော်ဆန်ပုံနာကပြောတယ်ရှင်မငါရဲ့အိမ်မှာပုံနာ900ကိုဖိန်ထားတယ်သူတို့ကိုကနာနိုဒမင်းနဲ့ဧခံမင်းအခါကျတော့ပုံနီးမကပြောတယ်ကျွန်မဘာကူညီပေးရမလဲမင်းဘာမှကူညီစရာမလိုဘူးမင်းလုပ်ပေးရမှာတစ်ချက်ပဲရှိတယ်မင်းဟာအားအားရှိရင်ရဲ့ရင်မဲဖြစ်စေထိုင်ရင်မဲဖြစ်စေမတော်တဆနှာချင်ရင်မဲဖြစ်စေလောကနေနမောတတဗကဝတ္တအရဟတောတမ္မန္တံဗုဒ္ဓတာဆိုပြီးတော့မင်းရဲ့နော်အဲ့ဒီကတုံးနေကိုပဲသူပြောတာဒီထက်ကျန်တယ်ဆရာမတနောက်ပဲပြောမယ်နော်အဲ့ဒါအဲ့ဒီသူတွေကိုပဲအားအားရှိကြော့နေတာပဲငါရဲ့ပုံသားတွေအိမ်ကိုကြွလာတဲ့အချိန်မှာတော့မင်းအဲ့လိုမလုပ်နဲ့သူတို့တွေစိတ်မကောင်းဖြစ်သွားလိမ့်မယ်လို့ပြောတယ်အိုးသူတို့တွေစိတ်မကောင်းမဖြစ်ဖြစ်ဘသူပဲပါဖြစ်ဖြစ်ကျမကတော့ကျမရဲ့ဖီးယားကိုတတိယရင်နှုတ်ကနေပူဆောင်ပါပဲလို့ပြန်ပြောတယ်။ဟဲ့ပုံနေမနင့်ပါးစပ်ကလက်နှစ်သိပ်လောက်ပဲရှိတယ်။အဲ့ဒါကိုပုံနာတွေလာတဲ့အချိန်မှာခဏပိတ်ထားပြီးယူမယ်။အဲ့တိုင်းပြောတော့ကျမကတော့မပိတ်နိုင်ဘူးတတိယရင်ရွတ်မှာပဲဆိုတော့ထပ်ပြောပြန်အောင်။ပြောလေပြောဟဲ့ပုံနေမအင်းကြီးတရာလောက်ရှိတဲ့မြို့မှာတော့မှညဆိုရင်မြို့တကားကိုအလုံးပိတ်နိုင်သေးတာပဲ။နင့်ရဲ့ဒီပါဇက်ပေါက်တေးသေးလေးကိုတော့နင်ပိတ်ထားနိုင်ရမှာပေါ့။အဲ့လိုပြောပြန်ရော။နင်မပိတ်ဖဲဒီလိုတွေရွတ်နေသေးရတော့ငါနဲ့ပုံနာတွေကတော့စိတ်ဝမ်းကြီးကွဲကြရတော့မှာပဲလို့ပြောတယ်။ရှင်ဖတ်သားရှင်စိတ်ဝမ်းမေးကွဲကွဲပုံနာတွေနဲ့မကလို့ရှင်ကိုယ်ခွေတဲ့အခြားသောနတ်တွေပြမာတွေနဲ့ပဲကွဲကွဲကျမကတော့တတိယရင်ရွတ်မှာပဲဆိုပြီးတော့အဲ့ဒီအတိုင်းကိုတောက်လျှောက်ပြောတာ။နောက်ဆုံးလဲကြအောင်ခေါင်းရင်းမှာထားတဲ့တန်လျက်ကိုသွားယူပြီးတော့မှာအေးနီရွရဲ့ရွတ်ကြည့်ပုံနာတွေရှိမှအဲ့ဒီအတန်ထွက်လာလို့ကတော့နင့်ကိုမြင့်လို့ပဲနှုတ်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 ဆင်းပြစ်မယ်လို့ပြောတယ်။ရှင်ရရှင်ဆင်းကျင်လဲဆင်းပေါ့ကျမကတော့တတိယရင်ရွတ်မှာပဲဆိုလုံးဝမလျှော့ဘူးနော်။ပြီးတော့အဲ့ပုံနာရဲ့ရှိမှပဲထပ်ပြီးတော့မှဘုရားရှင်ရဲ့ကုံတော်တွေကိုချီးမွမ်းပြီးတော့ထပ်ပြီးတော့ပူဇော်လိုက်သေးတယ်။နောက်ဆုံးတော့ပုံနာလေးဘာမှမပြောတော့ဘဲနဲ့အဲ့တန်လျက်ကိုဖြစ်ချပြီးတော့မှဟဲ့လားထွက်သွားလိုက်တယ်တဲ့။နောက်နေ့ပင်ပင်သူပင်ထားတယ်ပေါ့နော်ပုံနာ900ရောက်လာပါပြီကနာနုတမင်းကြီးလည်းအဲ့ဒီမှာစားတဲ့ပြူစားကြပေါ့နော်အဲစားစဲပုံကူလည်းရှိတယ်စားနေတုံးလည်းရှိတယ်စားပြီးတဲ့ပုံကူလည်းရှိတယ်အသီးသီးထိုင်နေတာပုံနေမကလည်းဘာပဲပြောပြောပုံနာကြီးရဲ့အလှဆိုတော့ဝိုင်းမိကူပေးတာပေါ့တင်းတင်းချာချာတန်တန်ပြန့်ပြန့်နော်ဝစ်စင်းပြီးတော့လိုတဲ့နေရာတွေမှာလည်းကနာနုတမင်းကြီးလိုက်ပြီးတော့ထည့်ပေးပေါ့နော်ဒီလိုမျိုးပြုတ်လုံနေတဲ့အချိန်မှာရုတ်တရက်အဲ့ဒီပုံနာ900ရဲ့အလင်နားလောက်မှာရှိတဲ့ကင်ချက်တစ်ခုကမညီဘူးတဲ့မညီတော့လာရင်းနဲ့ခလုတ်တက်မိပြီးတော့မှချော်လဲပါလေရောနာလိုက်တာဖြစ်ချင်းဒါပေမဲ့တတိကောင်းတဲ့ပုံနီးမကလက်ထဲကဂင်ထားတယ်ကနာနိုဒမီအုပ်ကတော့မကြအောင်လို့ပေါ့နော်တတိနဲ့ထိန်းထားရင်းနဲ့ပဲဟောလဲသွားတဲ့နေရာနားရဲ့ဘေးနားမှာပေါ့နော်အตาလေးချပြီးလဲပြီးရောနာကျင်လို့နဲ့စိတ်နဲ့အတူဖျားရှင်ကိုတတိရပါပြီပုံနာ900ရဲ့အလင်မှာပဲဖျားရှင်ကျောင်းတော်ရရှိအောင်လက်အုပ်ချပြီးတော့မှနမောတတနဲ့၃ချိန်အဲ့မှာကြဲကြဲလေးပူဇော်လိုက်တော့တာပေါ့
แต่ช่วงปงนาดีดีประเทศเทียกันนานูดูไม่เนี่ยบริสุทธิ์ทว่าจ่าแต่ช่วงปงนาดีอะไรสามเอ็ดลงเต็นเล็กกูมาสารเอาไว้เนี่ยอะไรมาเพี้ยชาเพี้ยไรเด็กแต่ช่วงอะไรเซโซบีประกันนี้ค่อยเดียวดูลุงยูรีบอกเนาะโอเปตโดนทิเปตโดนอะไรอะลุงไม่เจนนัดเดออมูยารีลบีโรนะอะกองลงท่าบีโรเปลี่ยนมาลียอเลยไอ้รอปงนาจียายังโมเบอะไรสิ่งเดียวโซบีโรมาอะแต่เนี่ยมาท้ายเหตุนี้เนี่ยลงเต็นนี่เย่ตัวพี่ได้สกาวพี่ยาเนาะกระร้องส่งยันสีโบงาตัวพี่รอมาอะคู่เบเนาะอะเปียดเนาะงาตัวพี่รอมาสุดสวยเมพี่เมสุเมสุพี่รอไอ้มาเรียตัววาระดีเปลี่ยนมาเลยอะพี่รู้เลยสุรพี่ยาชิฮะอิมแต่มาจอจอเลยเทช่าเลยอะมีอะไรกูเว้ยต้องยงแต่งยงสกาวเนี่ยรอตัวพี่รู้ยามามาขอบูสุพี่รอตัวอะไรเปลี่ยนต้องปงเลยแต่เด็กปงน่าดีเลยผิดเด็กเมนเสียเลยผิดเด็กบอกเนาะพี่รอมาไอ้ดีมาวาระดีบอกท่าจิตารอเอริตูเอริเช่นที่ก็ได้มาไม่เพียงในเล่าผู้สบีรอมาบอกเนาะวาระดีเส้นตัววีรอเจ้ายาวตรงไม่บาลีรอถ้าบีเมตัวว่าเมียกูเต็งท่าไหนเนี่ยเช่นเช่นเมียดอดาปงนั้นเนี่ยมาตัวเป็นเนี่ยเห็นนี่จวนเวเนปงนั้นมีเนี่ยสกังสมีรีพี่วีรอมาพี่รอมาตู้ไม่เจอเนี่ยวาระดีมีรอระบาเบ้โอเคพยายามใช่ไหมอากงลงอสอนนักพักการนี้อันโลกอ่ะไม่ซิมาบริบราจ้าอ่ะเตเตชาชาพีโซบีไลดาไอ้มาดามาตบอจานิชัยบีโรมาตะข้ามามาจาบุเรศกาตะข้ามาตะข้ามามานาบุเรศติยาดีมูนายายินเนเบไอ้มาแตงจินโยตะเวมีโรมานาวซงยะฮันผ่องโกกูเปียงมีโรติยาธรรมรีอาทุไลดายะฮันดามะเทจีดองผิดตวาดีดิดาพิยินปาระดวาซะยะฮันดาผิดตวาดานิโมตัตตะพยาชคูโกอาจารย์ปิบีโรผิดตวาดาบาโอเคบาตะอูกะเลดาลุ่มเมซูดาลุ่มเมเบเนาะยงจีเดตะวินเนโกกวยเดตูกะดีโลเปียวโนมะลุ่มดอกูตูกะดีโลหม่อลุ่มลุ่มเดซูราเมียวมะชิเบเนมิมิยงจีโกกวยเดเมซวาพยาชินปอมาคันคันมามาตะวินจีญูโกกวยซีแกตะโลอะตักโกรามะเป้ไนตะโลปงนาจียะชิงช่องดาเลยหมอบูลาตะเลี้ยงเนข่มเมลุเปียวบิเมเนเนาะอะตักโกรามะเป้ปิโรมาจีญูไนลောက်อาลุတကယ်ကိုပဲဖျားရှင်အပေါ်မှာပူဇော်ပါတယ်ဟုတ်ကဲ့အဲ့ဒီလိုဖြစ်မှာပေါ့အဲ့ဒါဘာကြောင့်လဲဆိုတော့စောစောကတနင်္သာရီပုံနာသည်ဖျားရှင်ရဲ့တရားတော်ကိုနာယူရင်းနဲ့လိုက်နာကျင့်သုံးတာသောတာပတ္တိမဲ့ဖို့ကိုတော့မှရပြီလို့ဖြစ်ပါတယ်သောတာပန်တို့မြည်သည်နော်ဖျားရှင်ကိုကြည်ညိုတဲ့နေရာမှာယရနာ၃ပါးနဲ့ပတ်သက်ပြီးတော့ကြည်ညိုကိုယ်ပဲစီးကတ်တဲ့နေရာမှာဝိစီကိစ္စလုံးဝမရှိတော့ပါဘူးဒိဋ္ဌိနဲ့ဝိစီကိစ္စကိုအပြီးပယ်တတ်နိုင်ပြီဖြစ်တဲ့အတွက်မိမိယုံကြည်ကိုးကွယ်ရာကိုခိုင်ခိုင်မာမာတည်တည်တန့်တန့်အသက်ပေးပြီးကိုးကွယ်နိုင်တာဟာအားကျပွေကောင်းလာတာမို့ဒီလိုမှန်ကန်တဲ့ယရနာမြတ်သုံးပါးပုံမှာကျမတို့ဓမ္မမင်းစေတို့လည်းအခုလိုမျိုးထိအသက်ပေးပြီးယုံကြည်ကိုးကွယ်နိုင်တဲ့အသိဉာဏ်မျိုးရအောင်တနည်းအားဖြင့်ဒိဋ္ဌိနဲ့ဝိစီကိစ္စပြုတ်အောင်အရိယမဂ်ကိုတရားထူးတွေရအောင်ကြိုးစားသင့်ပါတယ်ဆိုတာကိုလည်းသင်ခန်းစာယူရမယ်မိမိရဲ့ခိုင်ခိုင်မြဲမြဲနော်တည်တည်တန့်တန့်ကြီးညိုကိုးကွယ်မှုကြောင့်ပုံနာကြီးသည်ဟဲ့လားမြတ်စွာဘုရားရှင်နဲ့တွေ့ပြီးတော့မှအခုလိုတရားတွေနာရင်းနဲ့လေအရိယမဂ်ဖို့ရသွားတယ်ဆိုတာလေဒီဟဲ့လားတဦးတယောက်ကိုအကြောင်းပြုပြီးတဦးတယောက်မှလည်းအကျိုးရှိသွားပုံလေးဖြစ်ပါတယ်โอเคပါဒါလေးကိုသိပြီဆိုရင်နမောတတ္တဘုရားရှိခိုးလေးကိုအမြဲတမ်းရှိခိုးကြတာမဟုတ်လို့နော်အဲ့ဒီကနေစတင်ပြီးတော့ဒီလိုလေးတွေဖြစ်တယ်ဆိုတဲ့အကြောင်းလေးကိုပြောကြပေးတာပါဒီနေ့သင်ရမယ့်သင်ခန်းစာလေးကိုကြည့်ပါမယ်ပထမဦးစွာပုံပိုင်းလေးက30ပုံရဲ့ပုံကိုအရင်ပြပေးခြင်းနေရခင်ကလည်းပြပြီးသင်ပြီးသားဒါပေမဲ့ဒီနေ့ပြောခြင်းနဲ့သင်ခန်းစာနဲ့အများကြီးဆက်ဆက်မှုရှိတယ်ဒါကြောင့်30ပုံရဲ့ပုံလေးကိုအရင်ကြည့်ပေးနော် screen share ပေးပါတော့မယ်ရှင်30ပုံဟုတ်ပြီအဲ့ဒီ30ပုံကိုဟဲ့လားအကုန်လုံးပြလိုက်မယ်နော်တမျက်နာလုံးမြင်အောင်ကြည့်လိုက်မယ်30ပုံ30ပုံနည်းမှာကျမတို့ဓမ္မမိတ်ဆွေတို့နေတဲ့ပုံဒီအလဲမှာအဝိုင်းလေးနဲ့ပြထားတဲ့လူပုံပဲဖြစ်ပါတယ်ရှင်လူပုံရဲ့အောက်မှာငရဲကြီးရှစ်ထပ်ရှိပါတယ်လူပုံကဘာမီပြင်ပေါ်မှာပဲလူတွေနဲ့အတူရောနှောပြီးနေတာကတော့ကျန်တဲ့အပေပုံသားတွေဖြစ်တဲ့တရစ္ဆန်ပြိတ္တာအတူတကယ်တွေပါရှင်
ตูรู้สูเวนีทายาตูรู้อเมียพยาชียาเยกูเวตูริสันบงเปี่ยนตาบงอตูระเกบงโลเปียวไล่ชิมเมဖြစ်ပါတယ်ဟုတ်ပြီလူပုံရဲ့အပေါ်တက်တက်ပေါ့နော်လူပုံရဲ့အပေါ်တက်တက်မှာဆိုလို့ရှိရင်နှက်ပြီး6ထက်ရှိပါတယ်နောက်တစ်ခါအပေါ်ကိုဆက်ကြည့်ပါမယ်နှက်ပြီး6ထက်ရဲ့အပေါ်နှက်ပြီး6ထက်ရဲ့အပေါ်တက်တက်မှာတော့ယမဘုံ20ရှိပါတယ်အစိမ်းရောင်ကာလလေးတွေတင်္ကေတလက္ခဏာလေးတွေနဲ့ပြထားတာဒီယမဘုံ20တဲကရူပယမ16ဘုံပဲဖြစ်ပါတယ်ရှင်ယမဘုံကို2မျိုးခွဲလို့ရသေးတယ်ရူပယမ16ဘုံဟုတ်ပြီအပေါ်ကိုဆက်ကြည့်မယ်အပေါ်ကိုဆက်ကြည့်မယ်ဆိုရင်အပေါ်ဆုံးကဘုံဒီအရူပ4ဘုံပဲဖြစ်ပါတယ်အရူပ4ဘုံရဲ့ရူပ16ဘုံရဲ့ပေါင်းလိုက်မယ်ဆိုရင်ယမဘုံ20ဒီကကလေးတွေဒီဓမ္မမိတ်ဆွေတို့ရဲ့လက်ထဲမှာရှိထားတာမို့လို့ဒါလေးတွေကိုမကြာခဏကြည့်ပေးပါဒါလေးတွေနဲ့အတူမိမိဖတ်မှတ်နေတဲ့စာတွေကိုတွဲပြီးကြည့်မယ်ဆိုရင်လင်းလင်းမြန်းမြန်းမှတ်မိစေမယ်စာရစေမယ်မမေ့မပြောက်ဖြစ်စေမယ်ပေါ့နော်ဒါလေးကိုအရင်ပြောပေးတာဟုတ်ပြီအဲ့ဒါလေးကိုပြောပြီးတဲ့ခါကျတော့အဲ့ဒါလေးကိုပြောပြီးသွားပြီဆိုရင်အခုဓမ္မမိတ်ဆွေတို့ကိုသင်လက်စပေါ့နော်။သင်ခန်းစာနဲ့ပတ်သက်ပြီးတော့စာမျက်နှာဘယ်လောက်လဲဆိုရင်စာမျက်နှာ95ကိုရောက်သွားပါပြီ။စာမျက်နှာ95စာမျက်နှာ95မှာဘယ်အကြောင်းအရာကိုသင်ပါလဲဆိုရင်ဖျားပွင့်မဲ့ကဘာရဲ့ကြာနမိတ်ဆိုတာလေးကိုအရင်သင်မယ်နော်။အဲ့ဒါလေးကိုကြည့်မယ်။အဲ့ဒါလေးကိုမကြည့်ခင်အဲ့ဒီထဲမှာဘယ်အကြောင်းအရာလေးပါမလဲဆိုရင်ကတ်တေအကြောင်းပါမယ်။နော်ကတ်တီအကြောင်းပါမယ်။နောက်ပြီးတော့ကတ်တီမှာလဲအန္တရာကတ်တို့နော်။နောက်ပြီးတော့အာယုကတ်တို့အဲ့လိုမျိုးတွေလည်းရှိတယ်မလား။အတင်ခြေရကတ်တို့အဲ့ဒီစကားလုံးလေးတွေပြန်ပါမယ်။ပြန်ပါမယ်ဆိုတော့အဲ့ဒီအကြောင်းအရာကပြီးခဲ့တဲ့တစ်ပတ်ကတော့တင်ထားပြီးသား။သို့တော်လဲဆီယမ်မကဒါကိုပြန်ပြောတဲ့အခါမှာမမှတ်မိမှာဆိုတဲ့အတွက်ကတ်နဲ့ပတ်သက်ပြီးတော့လဲတစ်ခေါက်ပြန်ပြီးတော့နှွေးပေးခြင်းနဲ့။ဒါမှအခုပြောမယ့်စကားနောက်ပြီးတော့ဖျားဘလို့ပွင့်တာလေ။ဖျားတဆူနဲ့တဆူချာမှာအချိန်တွေဘလောက်ကြာတာလဲအဲ့ဒါလေးတွေကိုခွဲခြားသိနိုင်မှာဖြစ်တယ်အဲ့ဒီတော့ဒီမှတ်စုစာအုပ်ရဲ့စာမျက်နှာဘလောက်ကိုပြန်ကြည့်ရမလဲဆိုလို့ရှိရင်ဆရာမတို့စာမျက်နှာ90အဲ့ဒါလေးကိုလည်းကတ်၄ပါးဆိုတာလေးကိုအရင်ပြန်ပြောမယ်တင်ထားပြီးသားမို့လို့ဓမ္မမိတ်ဆွေတို့အတွက်အဲ့ဒါပြန်နှွှေးတယ်လို့သဘောထားပါကြည့်မယ်နော်စာမျက်နှာ90ကို screen share ပေးပါတော့မယ်ရှင်ကတ်၄ပါးစာမျက်နှာ90အားလုံးမိမိစာအုပ်ကိုဖွင့်ကြည့်ထားပါကတ်လေးပါရှိပါတယ်ရှင်ကတ်လေးပါရဲ့နာမည်တွေကိုအရင်ပြောပေးပါမယ်နာမည်တွေကတော့တင်းအာယုကတ်နှင်းအန္တရာကတ်သုံးအတင်ခြေရကတ်လေးမဟာကတ်တို့ပဲဖြစ်ပါတယ်ရှင်ကတ်လေးပါးနာမည်ကိုသိပြီ။ဒါဖြင့်ကတ်လေးပါးကိုဘယ်လိုပိုင်းခြားလဲပြန်ကြည့်မယ်နော်။တင်းအာယုကံ၁၀နှစ်တန်းမှအတင်ချေအတင်ချေမှ၁၀နှစ်တန်း။ယခုခါလူတို့85နှစ်တန်းသည်လူတို့ဤအာယုကံ။တောင်ရိန်သာနတ်တို့ဤနတ်သက်နှစ်ပေါင်းတထောင်သည်၎င်းတို့ဤအာယုကံ။ဟုတ်ကဲ့။အာယုကံဆိုတာကလူရဲ့တက်တန်းရောက်နေတဲ့အချိန်ကာလကိုအာယုကံလို့ပြောတယ်ရှင်။ဥပမာပေါ်ဖျားရှင်လက်ထက်တုန်းကဆိုလို့ရှိရင်လူရဲ့တက်တန်းသည်တရာတန်းဖြစ်ပါတယ်အဲ့ဒီအချိန်တုန်းကဟဲ့လားအာယုအဲ့ဒီအချိန်နှစ်တရာသည်အာယုကပ်ပေါ့အခုကျမတို့တွေရှိနေတဲ့လူတက်တန်းသည်85နှစ်တက်တန်းလို့ပြောကြတယ်ဒါဖြစ်ရင်အခုရောက်နေတဲ့85နှစ်တက်တန်းသည်ကျမတို့ရဲ့အာယုကပ်ဒါလူတွေကိုပြောတာနတ်တွေလည်းရှိသေးတယ်နတ်တွေမှာလည်းတက်တန်းရှိတယ်လို့မြမာဒီမှာလဲတက်တန်းရှိတယ်အခုလက်ရှိရောက်စဲနတ်တေရဲ့တက်တန်းမြမာဒီရဲ့တက်တန်းအဲ့ဒါကိုအာယုကံလို့ခေါ်တယ်အာယုကကရောက်နေတဲ့တက်တန်းကိုအာယုကံလို့ပြောပေမဲ့ဘယ်ထဲမှာသွားပြီးအကျုံးဝင်လဲဆိုရင်လူရဲ့တက်တန်းနေသည်စုတ်တဲ့အခါလဲရှိတယ်တက်တဲ့အခါလဲရှိတယ်လူတွေမှာလောဘဒေါသမောဟတွေတိတ်ကြီးပြီးဒုစရိုက်တွေများလွန်းတဲ့အခါတက်တန်းနေတိုးတိုးလာပြီးဆယ်နှစ်တန်းထိစုတ်တယ်အဲ့ဒါကိုစုတ်ကက်လို့ခေါ်တယ်။နောက်တစ်ခါလူတွေဒီတတိတရားတွေနဲ့ယမဆိုတရားတွေကိုပြန်ပွားတယ်။ဒီလိုမကောင်းတဲ့အကုသို့ဒီလိုဒုစရိုက်တွေကြောင့်
ดีโลตัดแต่นี่ตัววีดีโลตัดหมู่เพี้ยหมู่ด้วยช่องสีดาดิที่ยาละถ้าริมพี่เอาโลงารุริยารอก้าวก้าวหม่อมหม่อมเนี่ยแต่อุ้มเนี่ยแต่อุ้มเมตตาท้าเมกูเทนหนึ่งบาลีโซยกรุณาบวามีอ๋อกูเทนเมียนเนี่ยโซยเนาะมุทิตาท้าเมแต่ข้าเดียนเจ้าเองเนี่ยอุปขาเปียมาโซเนี่ยนี่จ้าเมโซบีรอเปียมาโซเตียลีบ้ากูเปียมีปวามยาเลนี่อ๋อลูกยาตัดแต่นี่ฮะอะไรมาเปียมเปียมีรอตัดเด็ดเส้นนี้ตั้งงานนี่เปล่าที่แต่ตัวมาเลยส่วนยิ่งอัตินเชิดดันเออเส้นนี้ตั้งงานนี่อัตินเชิดดันแต่ไหมอัตินเชิดดันงานนี่เส้นนี้ตั้งหัวเปลี่ยนส่งไหมอันที่เราโยต์ไลน์ส่งไลน์เนี่ยสิ่งนี้อัตโต้อัตวิมามาและสิ่งยาวนี้จะตัดดันที่อายุเก็บถ้าบอกความจริงเนาะและสิ่งยาวนี้จะตัดดันที่อายุเก็บที่ที่น่าเลยเนาะถ้าอันตรากับกูตัวว่าไหมอันตรากะอะตินเชอายุกะมาตะเพียเพียซုံล้วยเซนนิดันอายุกะไดละก้าวมาตะย้วยย้วยตะย้วยอะตินเชอายุกะไดอองอายุกะภิ่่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 ่
โอเคเออแอนดรากันสุรากาสุกันเนี่ยแต่กันเนี่ยนักคู่เป้าหน้าก็แอนดราตะแกสุกันอติงเชดังงานนี่เซนเดนที่สมัยมาไม่อยากได้หูส่วนมาทาบีบ้าอติงเชสุราติอันน้ำมาตรงยาล้มเบาแต่ยาลิเซชีเดอีอีตัวกูอติงเชลูกคอเลยเขาพี่เนาะอ๋อเซนเดนสุราการอเอดีอติงเชกันนี่เซนเดนที่ตะพีพีสุลาละถ้าสุกันน้องตะขาตะแกเซนเดนงานนี่อติงเชดังกูเปลี่ยนมีรอแตะตัวละตะแกเอดีสุกันตะคู่เยตะแกตะคู่เยนักคู่ปองไล่มีนักคู่ปองไล่มีเอดีนักคู่ปองเนี่ยตะสงโออันตระตะแกยาพี่เนาะดีที่แลยาตัวพี่ถ้าสุวิอันตระกันบะลောက်จาเลยอ่ายังจาราเวติตัวพี่น้องตะคู่เต็มมั้ยอ่านัมเบอร์3อติงเชยะกะอันตระกะปอง64กะนัมเบอร์3ကိုပြောနေတာเนาะอติงเชยะกะติอันตระกะปอง64กะซอซอกะจม่าပြောပြไล่တယ်เนาะซอกกะတက်กะတစုံอันตระตะกะซอกกะတက်กะတစုံอันตระตะกะအဲ့ဒါလို့တစုံတစုံတစုံနဲ့စုစုပေါင်းအန္တရာကပ်ပေါင်း64ကပ်တဲ့အဲ့ဒါကိုမှအတင်ချေရတကက်လို့ခေါ်တယ်အတင်ချေရတကက်ဟုတ်ပြီဆက်ကြည့်မယ်နံပါတ်4မဟာကပ်တကပါအတင်ချေရကပ်ပေါင်း4ကပ်အတင်ချေရကပ်4ခုထပ်ပြီးတော့ပေါင်းမှာကပါတစ်ခုရဲ့တက်တန်းဖြစ်ပါတယ်ရှင်းဒီတိတိသွားပြီသိသွားပြီဆိုရင်အဲ့ဒီအတင်ချေရကတ်လေးကတ်ဒီတကပါလို့ပြောတယ်နော်အတင်ချေရလေးကတ်ဒီတကပါလို့ပြောတဲ့အခါမှာအတင်ချေရလေးကတ်ကို၄မျိုးခွဲပြအောင်မယ်အဲ့ဒီ၄မျိုးကတော့စာမျက်နှာ64အားလုံးကြည့်မယ်မမီးတို့ရဲ့စာအုပ်64ကြည့်ဆရာမစကရင်ရှယ်ပေးမယ်အတင်ချေရလေးကတ်အတင်ချေရလေးကကလည်းနာမည်တွေရှိတယ်နော်တကပါနိုင်ရှိသောအတင်ချေရကလေးပါတန်ဝိတကတန်ဝိတထာယီကဝိဝိတကဝိဝိတထာယီကပြီးခဲ့တဲ့အပတ်ကပြောပြီးသားအတင်ချေရကလေးကရဲ့နာမည်ဒါဖြစ်ရင်တန်ဝိတကတည်းကပါပြည့်စဲအခါတန်ဝိတထာယီကပြက်ပြီးအပြက်အတိုင်းတည်နေစေအခါဝိဝိတကကပါဖြစ်စေအခါဝိဝိတထာယီကဖြစ်ပြီးတည်တတ်နေသောအခါယခုအခါရပြီကပါရဲ့တက်တန်းကိုအတင်ချေရကတ်နဲ့ခွဲလိုက်တော့အတင်ချေရကတ်၄ကတ်ရှိပါတယ်အဲ့ဒီအတင်ချေရကတ်၄ကတ်လုံးမှာကျမတို့ဓမ္မမိတ်ဆွေတို့ဒီအတူနေအမြဲတမ်းနေနေတာမဟုတ်ဘူးရှင့်အမြဲတမ်းနေနေတာဒီတကက်ပဲရှိတယ်တကက်ပဲရှိတယ်ကြံတဲ့၃ကက်ကအခုဖတ်လိုက်တဲ့အတိုင်းပဲကဘာကြီးကိုမီးရေလေးနဲ့ဖြတ်တဲ့အချိန်ကြံတဲ့တကက်ကအပြက်အတိုင်းဒီတိုင်းကြီးတည်နေတဲ့အချိန်ကြံတဲ့တကက်ကတော့တတဝါတွေတူတူငါငါဟ
ปูปงดีปงมาสีเปลี่ยนเปลี่ยนเยอะสว่างเปลี่ยนเลนี้ไทม์มุกอัดด้วยเปลี่ยนเลนดีสร้างเตะเฉยเอรี่ต้องการมาตัดตัวรีมันหนีทันจาบูจันเนี่ยตะการจามาดูการเล่นลูกบอลนักการเล่นนักบอลพี่มาการเล่นพี่มาบอลบอลไม่มีรู้สัญญาบอลนี่มาตีตีหนีทันจาดับสิบาเดชทีที่ยาบาวีทีที่ชิมเบบีบาวีทำพี่ยี่แล้วเสียมารู้ดีหนีเด็ดดีอตินเชียกับปอนะแต่กัดเทมาสุยอันตรากันเป็นนักชีเลยสสวาเปียวเกเรลิอันตรากันเป็นนักเลยเช้าเส้นเนลีแกอตินเชียแต่แกอันตรากันเปล่าเช้าเส้นลีแกดีที่ยาบีเนาะแต่สุยอคุติเมจังอย่าเต็นลุยาตาบีพยาป่วยในอาจารย์พยาเป็นลูเชนีมาป่วยเลยเบรอป่วยมาเลยอริมิติยาพยาป่วยปีเนี่ยตาดนาปากาลาบลับดังจามาเลยตัวพี่อารมณ์ถ้าหาพงษ์ท่านผ่านตามยามาลุงยูเรียด้วยอเมตันตีเต็มเนี่ยพงษ์ไปหมดเต็มโลดาตีเต็มงานสาหรี่ตีขึ้นยาละน้องโมยี่มีเยลีรีพี่เดียเจ้าคุณลุงยูพี่อาป่วยเมื่อเชิงคารีเจ้าน้องป่วยปีดาเรียเจ้าเป็นลูเชิงมาป่วยเมื่อสุริเจ้าเป็นลูลูตีขึ้นยามาเลยอภิธรรมสุราอเมตันตันปุ่งสีเลยซาจิโรเมซามีนาโกเซนาพยาป่วยมีกระป๋าอีจานเมสกรีนเชฟามิชิกบ้าตีอุซาด้วยมหาโพธิอปราชิตาปลีมีอุไนกบ้าลักษณะจะเป่าอยู่โทจาในอป่วนป่วนเลยพยาป่วยมีอาตุญญากบ้าอป่วนมาป่าเลยพยาตุญมีตุญญากบ้าหูเย็บยามาดูตีจ่าดีพยาป่วยมีกบ้าเพียบปากาตัดวารุสีเป็นสวาเพียบปอมีวิเวตาทายิอตินเชยะกะไนตาพยาป่วยมีทิฏฐิขณะยะมิกะปาจีโกมีเยลีเนเลเผ็ดปี้บิอตินเชยะตะกะเป็ดเตอไตเลตีเนบิอตินเชยะตะกะเป็ดปี้บิหมอโลเปลี่ยนเลตีสอบปี้ดวาบิอตินเชยะตะกะอ๋อตัตตวะรีเปลี่ยนเลณีทายน่อเมมะณีทายกิกะปาเยหะล่ะกะปาตีซะบ่อเนาะกบ่าตีซะมาเด้มหาโพธิอปราชิตาปลีมีอูเด้เอ้อล่ะเป็นเนี่ยก็ပြောတာလဲဆိုတော့ဖျားပွင့်မဲ့နေရာအဲ့ဒီနေရာကတော့အိန္ဒိယနိုင်ငံဗုဒ္ဓဂယမဟာဘောဓိပင်ရှိတဲ့နေရာကိုပြောတာရှင်ဖျားတိုင်းဖျားတိုင်းဒီအဲ့ဒီနေရာမှာပဲပွင့်ခဲ့တာယခင်ပွင့်ပြီးတဲ့ဖျားလေးစုဒီအဲ့ဒီနေရာမှာပဲပွင့်ခဲ့တာအဲ့ဒီနေရာဒီကဘာမြေကြီးရဲ့အလဲတက်တက်ကြတယ်တဲ့နော်ဟဲ့လားမဟာဘောဓိအပရာဇိတာပလိမြေဦးတဲ့အဲ့လိုမျိုးနာမည်ပေးထားတယ်နော်ဟုတ်ပြီအဲ့ဒီမှာလက္ခဏာပေါ်လာပြီမြမာတွေကကြည့်နေတယ်ဟဲ့ဒီမြေဦးမှာဟဲ့ဒီမြေစီမှာကြာပွင့်ပွင့်လားမပွင့်လားစောင့်ကြည့်နေတာဟောကြာပွင့်ကပွင့်လာပြီဒါဆိုရင်ဖျားပွင့်တော့မှာပဲဝမ်းသာကြတယ်နှစ်သက်ကြတယ်လုံးဝဖျားမနောက်တစ်ခါကျရင်ဘာကြံပွင့်ရင်မှမပွင့်ဘူးမြေစီတက်တက်ပဲဖြစ်နေတယ်ဆိုရင်ဟာဒီကဘာမှာတော့ဖျားမပွင့်တော့ဘူးပဲဖျားစိတ်သုံးပြီပဲသာသနာပကာလာကြီးနဲ့ပဲတောက်လျှောက်နေရတော့မှာပဲအဆုံးမတရားတွေမရှိတော့ဘူးပဲဆိုတာကြုံကြုံတင်တင်မြမပုံကမြမတွေတိခွင့်ရပါပြီရှင့်ကံကောင်းလိုက်တာအခုလေဒီဘတ္တကပါမှာပေါ့နော်ဟဲ့လားဘတ္တကပါမှာတတဝါဒီနေထိုင်မှုအတွေ့ပြန်လေပြီးတော့မှတိဆောက်ပြီးတော့ကပ္ပမြေစီဦးလေးပေါ်လာတဲ့အချိန်မှာမြမကြီးတွေလည်းလှမ်းကြည့်လိုက်ကောဟဲ့ကြာပွင့်ငါးပွင့်တောင်ပွင့်နေပြီဒါဆိုရင်ကြာပွင့်တပွင့်ကိုဖျားတဆူလို့တတ်မှတ်တာမို့ငါးပွင့်ဆိုတော့ဒီဘတ္တကပါမှာဖျားငါးစုတောင်ပွင့်တော့မှာပေါ့အဲ့ဒါကိုပြောတာနော်ဖျားပွင့်မဲ့ကပ္ပဒီအတုံညကပါလို့ခေါ်တယ်။ဖျားလုံးဝမပွင့်မဲ့ကပါကိုတော့တုံညကပါလို့ခေါ်တယ်။ဟုတ်ပါပြီ။ဒါဆိုဒီတိနားလည်သွားပြီ။ဆက်ဖက်မယ်။အန္တရာက64ကတက်တန်းရှိသည့်အ ਨੇ တက်ကတ်မှ9ကတ်သည့်ဖျားပွင့်ရိုးဓမ္မရာမရှိဘဲ10ကတ်မှသာစပွင့်ရိုးရှိသည်။တက်ကတ်ခင်၌မပွင့်ဆုတ်ကက်ခင်၌သာပွင့်ပြန်သည်လူသက်တန်းသိမ့်တန်းနှင့်အထက်ရာတန်းအောင်မပွင့်ဟုတ်ပြီအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ရှင်းပြတော့မယ်အခုဖျားပွင့်မဲ့ဝိဝိတာထာယီကက်
กบ้าแต่แดงเย่ลีบงบงเดบงอันตรากันมาพยาป่วยนารหบีอันตรากันตะแกนอติงเชียตะแกนมาพยาป่วยนารหบีเสียมามาลีบีเมเนาะซะซะอันตรากันลูเปียวไลดามหอบุเนาะอะล่ะอติงเชียตะแกอติงเชียตะแกนมาพยาป่วยนอมิเอรี่อติงเชียตะแกนมาอันตรากันปองสุสุปอง60เนี่ย4กัดရှိတယ်လို့ပြောတယ်အဲ့ဒီ64ကတ်တည်းမှာတဲ့တကတ်ကနေ9ကတ်ထိမှာဘယ်တော့မှဖျားမပွင့်ဘူးတဲ့ဘယ်နှကတ်မြောက်မှပွင့်တာလဲဆိုတော့10ကတ်မြောက်မှပွင့်တာအန္တရာကတ်10ကတ်မြောက်မှပွင့်ပြီဟုတ်ပြီအန္တရာကတ်10ကတ်မြောက်ကနေပြီးတော့မှဖျားပွင့်တာတော့တည်သွားပြီဖျားဒီအဲ့ဒီအန္တရာကတ်10ကတ်တည်းမှာပွင့်တဲ့အခါမှာဒီ10နှစ်တန်းကနေအတင်ခြေတန်းကိုတက်တဲ့အချိန်မှာမပွင့်ဘူးအတင်ခြေတန်းကနေဆင်းနှစ်တန်းကိုဆုတ်လာတဲ့အချိန်ဆုတ်ကတ်ကာလမှာပဲဖျားပွင့်ရရှိတယ်။အခုပွင့်ပြီးတဲ့ဖျားလေးစုလုံးတက်ကတ်မှာပွင့်ခဲ့တာမဟုတ်ဘဲနဲ့ဆုတ်ကတ်ဒီမှာအကြီးပဲပွင့်ခဲ့တာရှင့်။ဒီထိရသားပြီ။ဒီလိုပွင့်တဲ့တဲမှာမှာတဲ့လူရက်တန်တန်ပဲအတော်တွင်းမှာပွင့်လဲဆိုရင်တရာတန်းနဲ့တသိန်းတန်းကြားထဲမှာပဲဖျားပွင့်ရထုံးစံရှိတယ်။ပြန်ပြောမယ်လူတက်တန်းတသိန်းတန်းနဲ့တရာတန်းကြားထဲမှာပဲဖျားပွင့်တယ်အတင်ခြေတန်းကနေဆုတ်လာလိုက်တာဟုတ်ပြီနော်အဲ့ဒီမှာတသိန်းတန်းကိုရောက်သွားပြီဆိုတော့မှအဲ့ဒီတသိန်းတန်းရဲ့နောက်ထပ်ဆုတ်နောက်ထပ်တရာတန်းကိုရောက်ပြီတရာတန်းရဲ့အဲ့ဒီဈာကာလမှာပဲဖျားကပွင့်ရုံထုံးစံရှိပါတယ်ဒီထိရပြီနောက်တစ်မျက်နှာကြည့်မယ်စာမျက်နှာ96screen share ပေးမယ်။ဒါလေးကိုခဏကြော်လိုက်မယ်။အောက်မှာကြည့်မယ်။ဗတ္တကပါတွင်ဖျားငါးစုပွင့်ရာတက်တန်း။အခုကျွန်မတို့ဖျားငါးစုပွင့်နေတက်တန်းကိုပြောတော့မယ်။အန္တရာကတ်ရှိကံမြောက်လူတက်တန်းအနှစ်4000တန်း၌ကောက်ကုတန်းမျက်စွာဖျား။အန္တရာကတ်ကိုးကံမြောက်လူတက်တန်းအနှစ်3000တန်းနဲ့ကောနာကုံမျက်စွာဖျား။အန္တရာကတ်ဆေကံမြောက်လူတက်တန်းအနှစ်2000တန်း၌ကတပမျက်စွာဖျားအန္တရာကတ်71ကတ်မြောက်လူတက်တန်းအနှစ်100တန်း၌ဂေါရမမျက်စွာဖျားပွင့်ထွန်းတော်မူသည်ဒီထိရပြီနော်ဒီထိရပြီဆိုရင်အဲ့ဒါလေးနဲ့ပြောတော့မယ်အန္တရာကတ်10ကတ်ရဲ့ဆုတ်ကတ်မှာဖျားပွင့်တဲ့အခါမှာပထမဦးဆုံးပွင့်တာဒီကောက်ကုတန်မျက်စွာဖျားလူတက်တန်းဘလောက်တန်းမှာပွင့်လဲဆိုလို့ရှိရင်အနှစ်4000တန်းမှာပွင့်တယ်တဲ့တသိန်းတန်းနဲ့တရာတန်းကြားတွေကအဲ့ဒီမှာပေါ့နော်အနှစ်4000တန်းမှာကောက်ကုတန်မြတ်စွာဘုရားပွင့်ပါတယ်အဲ့လိုနဲ့ပဲပွင့်လဲပွင့်ပြီးသားရောအဲ့ဒီမှာဟလာလူတက်တန်းနေတစ်ဖြည်းဖြည်းပြန်ဆုတ်သွားတယ်ဆယ်နှစ်တန်းပြီးတော့လူတက်တန်းနေတစ်ဖြည်းဖြည်းပြန်တက်လာတယ်အတင်ခြေတန်းဟုတ်ပြီနော်အဲ့လိုမျိုးပြန်တက်လာပြီးတော့နောက်တစ်ခါလူတက်တန်းနေပြန်ပြီးတော့ဆုတ်ပြန်နေအန္တရာကကိုးကတ်ပေါ့ကိုးကတ်ကိုရောက်သွားပြီဆုတ်ကတ်ရဲ့ကိုးကတ်မြောက်လူတက်တန်းအနှစ်3000တန်းမှာကောနာကုံဖျားပွင့်ခဲ့ပါလေရှင်။ကောနာကုံဖျားဒီအနှစ်3000တန်းမှာပွင့်ပြီးသွားပြီ။လူတက်တန်းနဲ့တပြေးပြေးဆုတ်သွားပြန်ပြီ10နှစ်တန်း။ဒီကြားထဲဖျားလုံးဝမပွင့်တော့ဘူးနော်။မပွင့်တော့ဘူး။ပြီးတော့လူတက်တန်းကြီးပြန်ကက်ပြန်ပြီ။ဘလောက်လဲအတင်ချေတိတက်တယ်။ဖျားမပွင့်ဘူး။ပြီးတော့မှအန္တရာကတ်ဆယ်ကတ်မြောက်ဟာပြန်ပြီးဆင်းလာတဲ့လူတက်တန်းရဲ့အနှစ်2000တန်းမှာအဲ့ဒီမှာကတ်တပဖျားရှင်ပွင့်ပါလေ။ဟောတော့ဆုံးတော့ဆော့ဆော့ကလိုပဲထုံးစံတိုင်းဆယ်နှစ်တန်းဆုံးပြီးတော့တင်ချီတန်းတင်ဖျားမပွင့်ပြီးတော့ပြန်ပြီးတော့မှဆုတ်လာပြီးအန္တရာကတ်71ကတ်မြောက်ကိုရောက်သွားပြီးအဲ့ဒီ71ကတ်မြောက်ရဲ့လူသက်တန်းအနှစ်100တန်းမှာကြတော့ဂေါရမမြတ်စွာဘုရားပွင့်နေရှိ။ဆ ्याम ကြီးရှိရှိဖျားတွေတုန်းက4000တန်း3000တန်း2000တန်းညီပွင့်ခဲ့တာကျွန်တော်တို့ကျမတို့ရဲ့မြတ်စွာဘုရားကအနှစ်1000တန်းမှာပွင့်ရင်ကောင်းပါပဲเนาะဖះကိုကြကြဖူးပါမှာအဲ့ဒါဆိုရင်ဖះရှင်ရှိနေအောင်မလို့ပြောကြမှာမမေးဆွေများရေပွင့်ချင်တာပေါ့ဒါပေမဲ့လေဂေါရမမြတ်စွာဘုရားကလူသက်တမ်းအနှစ်1000တန်းမှာပါရမီကမပြည့်သေးဘူးတဲ့ပါရမီပြည့်အောင်လို့ထပ်မံပြီးတော့ဖြည့်နေရပါသေးတဲ့အဲ့လိုနေပဲဖြည့်လာဖြည့်လာလိုက်တာလူသက်တမ်းတရားတန်းရောက်တော့မှပဲပါရမီကပြည့်သွားပြီးတော့အဲ့ဒီတရားတန်းကြမှာပဲကပ်ပြီးတော့ပွင့်လိုက်ရရှာတယ်ပွင့်တဲ့တည်းမှာလေဖះရှင်တို့မြည်သည်ဖះတိုင်းဖះတိုင်းဒီလူသက်တန်းရဲ့ငါးဘုံဘုံ
ลีบงเมนียายุท่องสันชีเดมบูลาดาพิยาดันเยตมราตตะมาชิดาเจ้ากรมาเมียสวาพิยาชินดีเตยาดันมาป่วนบาโดเลอันนี้ชิเซเลปิยอปรินิบันสันลุนดอมูบาเรชิชิชิพิยาดิเลดีไดเมนอะล่ะมิมิยะมิมิตตันเยงาบงบงลีบงเมนียายุท่องสันชีเกบาเรนัมป่วนเมอริมิติยะนัมป่วนเมอริมิติยะดิลุตตันอะเนตะเต็งมาป่วนเมลุติเก็บบีบาบีติขึ้นยาบาลีเอรี่อันนี้ตัดเต็งแล้วมาปุ่นเนี่ยค่ะอันนี้ตัดเต็งแล้วอันที่เชื่อมามาหอบุเนาะเอราโกงาบงบงมีเล็บบงเมียนียาเมสุรอันนี้เชื่อตามมาปรีในปันสัมมาบาตาธรรมราพิปาลีโอเคดาสุยินเซพัดดมีอันดราเกสันนักแกมยาวสุกะกาลาอันนี้ตัดเต็งแดนนายอะไรไม่ได้ยามยาสวาพยาเว้นทนดอกหุ่นดีอีปัตตากบาดีวิเวตาทายีอัตินเชียกันอีชาวเซลีกันอโนสันนกันยิมยาจีงาเซนี่อันดรากันดีตาดนาปะกาลาพี่อีเคจิบาอุดวามิสัญญาเออะคูกรวมยาสาวพยาชิมป่วยมีดาวีแล้วถ้าพยามาป่วยนาวูไปรอดที่มาป่วยมาเลยรู้แต่แดนเซนี่สบายที่เลยมาป่วยมูเซนเดนวันนี้อติงเชดังโอเปียนแต่เฉยแล้วลงวะมาป่วยมืออติงเชดังวันนี้เปลี่ยนมีรอเส้นลาบีรู้แต่แดนแต่ติงแดนไอ้ข้าจะรออันตรากันเยอะสนักกันยาวกูยาวตัวบีสนักกันยาวมาพยาป่วยหน่อไหมพยาดีอะล่ะป่วยบีตัวบีสูรุษีปรีในบ้านแซมเองแซมบีเองอะล่ะเอริยานี่รู้แต่แดนนี้เปลี่ยนมีรอสูตัวไหมแต่ตัวไหมเอลูเนเวอันตรากันดีตะกับบีตะกับยาวตามเองนอกจากพยาลงว่ามาป่วยหน่ออคุพยาป่วยนาดีชิกันเหมียวโกกันเหมียวเซกันเหมียวสัตตะกันเหมียวสัตนะกันเหมียวป่วยมั้ยนาป่วยเนี่ยพยาရှင်ดีอคุပြောแก่เดกกุตันโกนะกงกัตตะปาโกธรรมาอริมิติยะပြီးသွားပြီอันตรากันสัตนะกันมานอกซုံးแล้วป่วยပြီးသွားยอเอริกะนี่นาวแทอันตรากันดีโลว่าพยาไม่ป่วยเนี่ยตาตนาปกาลาเด้เกจิบาอพยามาป่วยเนี่ยตาดนาปกาลาเฉยนี่เปล่าตองมะญาเลยมะเลยจาเลยมะเลยจ่มยะส่งยะตื่อยะอูมะเลยไอ้นี่เฉยจายิงพยายรณาเตยยรณาตังกายรณาโซราลงวะไม่ရှိปิริกะ3ปုံโซราเลยลงวะไม่ရှိดีนี่ดีเฉยตื่นนี่ได้อภิธรรมฤโซราเลยเวลาเวปอရှင်อคุโลอขွင့်ยะตองตาดนาเนี่ยเลยจ่มส่งนี่ตองနောက်ဒီလိုတရားမြတ်ပိဋကတ်သုံးပုံဒီလဲထွန်ကားပြန့်ပွားတဲ့မြန်မာနိုင်ငံမှာနေခွင့်ရတော့တင် जा ပို့ချပေးနေတဲ့အရက်ဒေတာတိုင်းเนาะမြို့နေအခုလိုမျိုးအွန်လိုင်းကနေပို့ချပေးခြင်းဒီလိုမျိုးတွေနေလဲကြုံတော့ဆုံးလို့အခိုက်မာမှာမတင်ထားမယူထားရင်ဘယ်အချိန်သွားပြီးတင် जा ယူကြမလဲအသက်ဆိုတာလဲမြဲတာမဟုတ်ဘူးနော်အချိန်နဲ့ဒီရေကလည်းလူကိုမဆောင်ဘူးအချိန်တိုင်းအချိန်တိုင်းမှာပြောင်းလဲမှုတွေအမျိုးမျိုးဖြစ်နေတဲ့နေရာမှာကိုယ့်ရဲ့ကျန်းမာရေးလည်းပြောင်းလဲသွားနိုင်တယ်အသက်ခံတာလည်းမမြဲခြင်းသဘောဖြစ်နိုင်တယ်ကျန်တဲ့အရာတွေလည်းတမျိုးတစ်ပုံပြောင်းသွားအခုလိုတင်ခွင့်ရနေတယ်ဆိုတော့အင်မတန်ကံကောင်းတဲ့အချိန်ဒါကြောင့်မို့လို့ဒီအချိန်တော့တွေ့မှာပြည့်ပြည့်စုံစုံတင်ထားပါတင်နိုင်ပြီးရအောင်တင်ထားပါယူထားပါလို့တိုက်တွန်းပြရစီနောက်နှစ်နောက်နှစ်တော့ထားတော့เนาะနောက်ဘဝနောက်ခန္ဓာဘယ်ပုံဘယ်ဌာနဘယ်လိုရောက်ပြီးဘယ်လိုဘာသာဘယ်လိုအယူတွေဖြစ်မယ်လဲပြောလို့မရပုထုဇဉ်နေပဲရှိသေးတယ်ဆရာမတို့တပည့်မိတ်ဆွေတို့တွေဒီလာရကတိလည်းမငြင်းတာမို့အပေပုံလည်းရောက်သွားနိုင်နေဆိုရင်ပုံလို့တော့ဝေလာဝေเนาะဖြစ်ကုန်တော့မင်းဒါကြောင့်မို့လို့ကြိုးကြိုးစားစားနေတည်ယူပြီးပါရမီတွေကိုဖြည့်ဆည်းဖို့ရန်အချိန်ကောင်းဖြစ်ပါတယ်ဖြည့်ဆည်းကြပါကျိုးစားပြီးယူကြပါလို့တိုက်တွန်းပြရစီเนาะထိထိပြီးပြီးဒီတစ်ခါဘုံညီနဲ့ပတ်သက်ပြီးထက်မှန်လေးလာကြမင်းဩဆဆဝဇေယျဘွက်ကလေးကြံခဲ့တယ်ဇေယျဘွက်ကလေးပြပေးအောင်မင်းကြည့်မင်းเนาะဆာမျက်နာ96ကြာယုံတင်ပွင့်မြင့်ကြာပွင့်ဖျားနှင်းကပအမြင်ကပမြေစီဦးကြာယုံနေမှာပွင့်နဲ့ကြာကိုကြည့်ပြီးတော့မှာဟလာကပါကိုလည်းအမြည်တက်လို့ရတယ်။ကြာပွင့်တပွင့်ဖျားတဆူတာရကပါ။ဟုတ်ဖျားတဆူပဲပွင့်နေဆိုရင်အမြည်ကတာရကရာ။ကြာနှစ်ပွင့်ဖျားနှစ်ဆူ
มันดากับป่าจาตงปุยพยาตงสุวรากับป่าจาลีปุยพยาลีสุตารามันดากับป่าจางาปุยพยางาสุปัดดากับป่าถ้าจำปัดดากับป่าบาลูคอเลยพยางาสุปุยโลเขาปีเนาะพยางาสุปุยมาเปโลโลตีเลยกับป่ามีสีอุมาจางาปุยปุยโลติดตาวิยาวิที่เป็นเสจิมิพระเวทต้องบอกนายปกุยาพระเวทต้องบอกผมพระเวทต้องบอกยันในเมรีเอเยนเบียวเมเดบุกเท่าสนามพระเวนี่อริยาพระเวทต้องตาบาพระเวทต้องเส้นทบมาพระเวทต้องบอกสุราสิเอรีพระเวทต้องบอกนี้พระจีเนอัตตันซาติเหตอเมียนซงอเมียซงปุถุชนโนลาหยอกไหนโตอสงบงปุถุชนะปะเวเวหะโพบงสัจจิเมอริยะปะเวไถซงอริยะปงโกอนาคันยะหันดาโตอิอเมนซงอเมตซงลาหยอกไหนโตอสงบงอริยะปะเวอากนิฏฐบงอนาคันเนี่ยยะหันดาไปหยอกตาเนาะไอ้ดิเดียมาอเมนซงอากนิฏฐบง3ตัปปะปะเวအလုံးစုံသောပုထုဇဉ်အရိယာတတ္တဝပုဂ္ဂိုလ်တို့အမြင့်ဆုံးတတ္တန်အရှိဆုံးလာရောက်နိုင်သောအဆုံးဘုံတပ္ပဘဝေနေဝတင်ညာနာတင်ညာယရဏဘုံဟုတ်ပြီဘဝက်သုံးဘုံလုံးကိုပြမယ်ကြည့်မယ်နော်ဘဝက်သုံးဘုံလုံးအခုရှင်းတဲ့ဘဝက်သုံးဘုံလုံးကိုကြည့်လိုက်ရင်နံပါတ်1ပုထုဇဏဘဝက်သည်ပုထုဇဉ်နေရောက်နိုင်တဲ့ဘဝက်ကိုပြောတာနေ့အရိယာဘဝက်သည်အရိယာပုဂ္ဂိုလ်တက်တက်ပဲရောက်နိုင်တဲ့ဘဝ3တပ္ပဘဝဆိုတာပုထုဇဉ်ကအရိယာရောနှမျိုးလုံးရောက်နိုင်တဲ့အမြင့်ဆုံး32ဘုံရဲ့ထိတ်ဆုံးဘဝကိုပြောတာဗာလေးနဲ့ပြမလဲဆိုလို့ရှိရင်ဆောစောက32ဘုံပုံလေးနဲ့ပြန်ပြမယ်ဓမ္မမင်းစင်တို့ကိုခဏစောင့်ပြီးနော်32ဘုံပုံလေးနဲ့ပြန်ပြမယ်ဟုတ်ပြီချွန်ချွန်လေးတွေလောက်ထားတယ်ချွန်ချွန်လေး3ခုအောက်ကနေစပြမယ် we have ဘုံတွေ့ပြီနော်အဲ့ဒီ we have ဘုံဘုံဒီပုထုဇဉ်ဇံရတဲ့ပုထုဇဉ်နေလာရောက်နိုင်တဲ့အမြင့်ဆုံးဘုံပဲပုထုဇဏဘဝက်နောက်ဘဝက်တစ်ခုကြည့်မယ်အာကနိဌဘုံနဲ့တက်တက်မှာအဲ့ဒီဘုံတွေကတော့အရိယာတက်တက်ပဲသွားမှာပုထုဇဉ်ဖြစ်နေလို့ကတော့အဲ့ဒီဘုံကိုလုံးဝမရောက်ဘူးမရဘူးအရိယာဖြစ်မှရောက်ဘူးလားအရိယာဓမ္မအနာဂံနဲ့ယဟန္တာဖြစ်မှာเนาะအစစ်မြင့်နေအဲ့တော့အရိယာတက်တက်ရောက်တဲ့ဘုံဒီထဲမှာတော့အကနိဌဘုံဒီအမြင့်ဆုံးဘုံဘဝဲအပေါ်ဆုံးမှာကြည့်မယ်နေဝတင်ညာနာတင်ညာယရဏဘုံနဲ့တက်တက်မှာဘဝဲလို့ရေးထားတယ်အဲ့ဒီဘုံကတော့ပုထုဇဉ်လည်းရောက်နိုင်တယ်အရိယာလည်းရောက်နိုင်တယ်32ဘုံထဲမှာအမြင့်ဆုံးလေဒါကြောင့်တပ်ပါဘဝဲဒါကြောင့်ဒီကပ်ပြားလေးတွေကဘဝက်သုံးဘုံဒီပုထုဇဉ်တက်တဲ့အရိယာတက်တဲ့ပုထုဇဉ်နဲ့အရိရောက်နိုင်သောဘဝက်ရပြီနော်ဒါနဲ့ရှင်းပြသွားပြီအဲ့ဒါတွေကြက်ထားရမယ်နောက်တစ်ခုဆီယမရဲ့မှတ်စုကိုပြန်ပြီး screen share မယ်ဘဝက်သုံးဘုံ၌အရိယာပုဂ္ဂိုလ်ယအဲ့ဒီဆောဆောကပြောတဲ့ဘဝက်သုံးဘုံမှာအရိယာပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ပြောပြတော့မယ်ဘဝသုံးပုံတို့ရောက်ပြီးတော့အရိယာပုဂ္ဂိုလ်တို့သည်အထက်အောက်မြမပုံတို့ပြောင်းရွှေ့ပဋိသင်္တိမတည်ပဲမိမိပုံ၌သာအထက်ထက်ဖြစ်၍အရဟတ္တဖို့သို့ဆက်ရောက်ပြီးပြိနိဗ္ဗာန်ပြုကြသည်တဲ့အကယ်၍များဟလာအဲ့ဒီဘဝသုံးပုံကိုရောက်ရှိတဲ့အရိယာပုဂ္ဂိုလ်တို့တွေပေါ့နော်ရောက်ရှိတဲ့အရိယာပုဂ္ဂိုလ်တို့တွေဟာအဲ့ဒီဘုံကိုရောက်ပြီးသွားပြီဆိုတာနဲ့ဘဝက်သုံးဘုံကိုရောက်ပြီးသွားပြီဆိုတာနဲ့တခြားနေရာတွေကိုမပြောင်းရွှေ့တော့ပါဘူးတဲ့ဒီမှာပဲယဟန္တာမဖြစ်မချင်းထပ်ခါထပ်ခါဖြစ်ထပ်ခါထပ်ခါဖြစ်နောက်ဆုံးတော့အဲ့ဒီမှာပဲပြိနိဗ္ဗာန်ပြုပါတော့တယ်တဲ့ဆက်ဆံကပြောလိုက်တဲ့နေရာမှာပုထုဇဏဘဝက်ဆိုပြီးတော့ဘယ်ကိုပြောထားလဲဆိုရင်ဝိဟဘုံဘုံကိုလည်းပြောထားတယ်ဝိဟဘုံဘုံဒီပုထုဇဉ်ဖြစ်တဲ့သူရောက်နိုင်တဲ့အမြင့်ဆုံးဘုံလို့ပြောပါတော့လေပုထုဇဉ်မဟုတ်တဲ့အစစ်မြင့်တဲ့အရိယာတွေလေအဲ့ဒီဘုံမှာရှိတယ်ဥပမာသောတာပန်လေးရှိတယ်တဂရဂံလေးရှိတယ်အနာဂံလေးရှိတယ်ယဟန္တာလေးရှိတယ်ပ
ဘုထုစီအနေနဲ့ကတော့သွားမယ်ဆိုရင်အဲ့ဒီပုံကအမြင့်ဆုံးပုံပဲလို့အဲ့လိုမျိုးပြောတာဘုထုစင်တက်တက်ပဲဆိုရင်တော့ပေါ့နော်အဲ့လိုမျိုးအနေနဲ့ပြောတာအဲ့ဒီတော့ဒီပဝက်3ပုံကိုရောက်ပြီးသွားပြီဆိုလို့ရှိရင်တော့အောက်လည်းမစင်းတော့ဘူးအပေါ်လည်းမတက်တော့ဘူးအဲ့ဒီမှာပဲကိုရောက်တဲ့ပုံမှာပဲထက်ခါထက်ခါဖြစ်ပြီးလို့ရှိရင်ဟဲ့လားဖြစ်တဲ့ဘဝတွေမှာပဲကြိုးစားအားထုတ်ရင်းနဲ့နောက်ဆုံးယဟန္တာဖြစ်ပြီးတော့အဲ့ဒီပုံမှာပဲจွတ်တန်ဝင်မယ်ဒါကြောင့်မိမိတို့ရဲ့စာအုပ်ကလေးစာအုပ်ရဲ့အောက်နာလေးမှာရေးထားပြီးဆရာမအခုပြောတဲ့ဘဝက်3ပုံတို့၌အရိယာပုဂ္ဂိုလ်ရဆိုတဲ့နေရာမှာစာတစ်ကြောင်းရေးမယ်။အာရေးမှာလဲဆိုရင်ဆရာမပြောတာလိုက်ရေးပါ။ထပ်ဖြစ်တိတိရေးရမယ်နော်စာရေးဆိုတိတိပဲရေးရမယ်။ထပ်ဖြစ်တယ်ဆိုဒီပုံမှာထပ်ဖြစ်တယ်လို့ပြောတာ။ပုဂ္ဂလိချအထက်မတက်အထက်မတက်အပေါ်ပုံတွေကိုမတက်တော့ဘူးပုတ်ကလေးချအောက်မစင်းအောက်တွေကိုလည်းမစင်းသွားတော့ဘူးဒီမှာပဲထပ်ခါထပ်ခါဖြစ်မယ်ဒါကိုပြောတာထပ်ဖြစ်အထက်မတက်အောက်မစင်းပြီးသွားပြီစာမျက်နှာ60ခုကိုသွားမယ်စကရင်ရှဲပါမယ်ရှင်ကျင်းသောမြန်မာ12ပုံလုံး၌အရိယာပုဂ္ဂိုလ်ရာပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံနေဝတိညာနာတိညာခြင်းအာယူပါ3ပုံစုစုပေါင်းမြမပုံ12ပုံတို့၌ဖြစ်သောအရိယာပုဂ္ဂိုလ်တို့သည်မိမိဖြစ်ကြရာပုံဌာန၌အထက်ထက်ဖြစ်နိုင်ကြသည်အထက်အထက်ဖြစ်သောမြမပုံတို့၌လည်းဖြစ်ကောင်း၏အောက်အောက်ပုံတို့၌ကမဖြစ်ကြ။ဟုတ်ပြီတလက်စရဲစာရင်းမယ်အဲ့ဒီအောက်နားလေးမှာနေရာလွတ်နေတယ်ဆော့ဆော့အတိုင်းရေးမယ်ထပ်ဖြစ်ပုတ်ကလေးချထပ်ဖြစ်အထက်တဲ့အထက်တဲ့ပုတ်ကလေးချအောက်မစင်းအောက်မစင်းဆိုလိုတာကထပ်ထပ်ပြီးလဲဖြစ်နိုင်နေသို့မဟုတ်အထက်ကိုလဲတက်နိုင်နေတေချာတာကတော့လုံးဝအောက်မစင်းဘူးအောက်ကပုံနေမှာမဖြစ်တော့အဲ့ဒါပဲပုံနေလဲပြန်ကြည့်မယ်ပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံဆက်စပ်ပုံနေပြထားပြီးပြီနော်နေဝတိညာနာတိညာကျင့်သောအာယူပါ3ပုံစုစုပေါင်း12ပုံအဲ့ဒီမှာအရိယာပုဂ္ဂိုလ်တွေနဲ့အများသွားပြီးတော့ဖြစ်ကြတယ်ဆိုပါစို့ဒါဆိုလို့ရှိရင်အဲ့ဒီပုံမှာလဲထပ်ဖြစ်နိုင်တယ်လို့အထက်ပုံနေလဲတက်နိုင်တယ်အောက်ကိုတော့မစင်းတော့ဘူးရပြီဒါဆိုရင်သေချာသိရမှာကတော့အရိယာပုဂ္ဂိုလ်တွေဟာဘယ်တော့မှအောက်မစင်းတော့ဘူးဆိုတာမှတ်ထားပြီးပါအောက်မစင်းတာကြည့်ပဲအောက်မှာဆက်ကြည့်မယ်သုဒ္ဓဝါဒ၄ပုံလုံး၌အရိယာပုဂ္ဂိုလ်ယသုဒ္ဓဝါဒ၄ပုံဆိုတာကသုဒ္ဓဝါဒ၅ပုံရှိတယ်တဲ့ကဟဲ့လားအောက်၄ပုံကိုပြောတာအပေါ်တစ်ပုံမပါဘူးပေါ့အပေါ်ဆုံးပုံကဘယ်ပုံလဲဆိုရင်အောက်ကိဋ္ဌပုံမှကျွင်းသောသုဒ္ဓဝါဒ၄ပုံတို့၌အနာဂံမြမတို့သည်ယဟန္တာမဖြစ်ကြသေးလျှင်မိမိရောက်နေသောပုံ၌ထပ်၍ဖြစ်ရောမရှိအထက်ပုံတို့သာပြောင်း၍ပฏิတန်တိနေကြသည်အောက်မှရေးမယ်ထပ်မဖြစ်အောက်ကလွတ်တဲ့နေရာလေးမှာတေးသေးပဲရေးမယ်ထပ်မဖြစ်အထက်တဲ့အောက်မစင်းထပ်မဖြစ်အထက်တဲ့အောက်မစင်းရပြီနော်ဒါဆိုရင်အာကနိဋ္ဌပုံမှကျွင်းသောသုဒ္ဓဝါဒ၄ပုံဆိုတာဘာကိုပြောတာလဲသုဒ္ဓဝါဒ၅ပုံကိုပြောတာဖြစ်တယ်သုဒ္ဓဝါဒ၅ပုံအဝိဟာအတ္တပါတုတ္တတာတုတ္တတိအာကနိဋ္ဌဆိုပြီးတော့သုဒ္ဓဝါဒ၅ပုံအဆင့်လိုက်ရှိတယ်နိယူပ16ပုံထဲမှာအမြင့်ဆုံး၅ပုံဖြစ်ပါတယ်အဲ့ဒီပုံတွေမှာနေတဲ့သူတွေဟာအနာဂံနဲ့ယဟန္တာပဲနေတာအရိယာတွေထဲမှာဆိုရင်သောတပန်တို့တဂရဂံတို့တောင်မရှိဘူးဒါကြောင့်အစစ်မြင့်နဲ့အရိယာတွေနေတာပုထုဇဉ်ရှိဖို့ကတော့ဝေလာဝေပေါ့အစစ်မြင့်နဲ့အရိယာတွေနေတဲ့အဲ့ဒီမြမပုံနေတဲ့ကတဲ့အပေါ်ဆုံးအာကနိဋ္ဌပုံကလွဲလို့အောက်ကကျန်တဲ့၄ပုံသုဒ္ဓဝါဒ၄ပုံမှာဖြစ်ကြတဲ့အနာဂံနေဟာတဲ့မိမိဒီယဟန္တာမဖြစ်သေးဘူးဆိုလို့ရှိရင်ကိုဖြစ်နေတဲ့ပုံမှာထပ်မဖြစ်ဘဲနဲ့အစ်င့်မြင့်နဲ့အထက်ပုံတွေကိုတက်တယ်ပေါ့ဒီ၅ပုံထဲမှာထပ်ထပ်မြင့်တဲ့ပုံတွေကိုတက်ကြတယ်
แต่ปีรอมาเอริมปมนี้มายหันาผิดตัวจาบาดีน้าเสจิเมตุดาวาตาภูมิยาตุดาวาตางาปงโนไนอนาคันนี้ยหันาโดดาผิดจาดีทงจาพุทุเซนปงโกโรดีตุดาวาตางาปงโนไนไม่ผิดภูจาแต่เพียงตุดาวาตาภูมิยาหูสุโยปิจาดีตุดาวาตาไม่อยากพูดหรือพูดไม่อยากหรือเปล่าเสจิเมอากนัยทาตุเมยะอากนัยทาบงโดยาหิเอกันยหันนาภิเวอากนัยทาบงนายปิสิมะบวิกะปุคคะอตุเมชิตะภิอากนัยทาตุเมยะหุสุโยปุจจาติอปิตุฏฐาวาตา5บงရှိတယ်တဲ့ကအမြင့်ဆုံးဖြစ်တဲ့အာကနိဌဘုံကိုရောက်သွားပြီเนาะအာကနိဌဘုံမှာရောက်လဲရောက်ပြီးတော့ယဟန္တာဖြစ်ပြီးတော့ပဲจွတ်တန်းဝင်ရတာမဟုတ်လို့အဲ့ဒီဘုံမှာဖြစ်တဲ့သူဒီဟဲ့လားတုနိုင်တုနိုင်တဲ့သူမရှိဒါကြောင့်အာကနိဌတုမရဒါကဆိုယိုးဘောเนาะဆိုယိုးလေးတွေကိုရှင်းချက်ကလေးတွေဖြစ်တယ်စာမျက်နှာ69ရဲ့ညာဘက်အချမ်းမှာရှိတဲ့အကြောင်းအရာတွေအဲ့ဒါတွေကတော့ဆရာမဒေါ်တန်တန်စီနဲ့အတူသင်လိုက်ပါเนาะပူဇော်လိုက်ပါအဲ့ဒါလေးကခြံထားခဲ့မယ်အကယ်၍ဓမ္မမိတ်ဆွေတို့ကလည်းဆရာမပြောတာလေးတွေမှတ်မှတ်ထားဆရာမဒီလိုပြောနေဆိုရင်အဲ့ဒီအပေါ်မှာအဲဒါမှမဟုတ်အဲ့ဒီအောက်မှာဆရာမဒေါ်တန်တန်စီရှင်းရန်ဆိုအဲ့ဒါလေးရေးထားပြီးအကယ်၍ဆရာမကမပြောဖြစ်ခဲ့ဘူးဆိုဓမ္မမိတ်ဆွေတို့ကဆရာမကိုတတိပီးပီးဟုတ်ပြီနော်အခုဆရာမဆက်လက်ပြီးတော့ပို့ချမှာကတော့စာမျက်နှာ68ကိုရောက်သွားပြီ68ကိုဘယ်အကြောင်းအရာတင်ပါလဲဆိုလို့ရှိရင်အဲ့ဒီ32ပုံနဲ့မှာနေထိုင်ကြတဲ့ပုံကိုယ်တွေเนาะအဲ့ဒီပုံကိုယ်တွေဒီဘယ်ပုံကိုယ်အမျိုးအစားဒီဘယ်ပုံနေမှာရှိပြီးတော့ဘယ်ပုံကိုယ်အမျိုးအစားကတော့ဘယ်ပုံနေမှာရှိခွင့်မရဘူးနေခွင့်မရဘူးဆိုတာသိစေဖို့ပဲဖြစ်ပါတယ်ဆရာမကြီးကျွန်တော်တို့သိပြီးပြီလေလူပုံမှာလူတွေနေတယ်လေနတ်ပုံမှာနတ်တွေနေတယ်လေပြမပုံမှာပြမတွေနေတယ်လေအဲ့လိုမျိုးမဟုတ်ဘူးအခုသင်မဲ့ပုံကိုယ်ဒီအစစ်အတန်းနဲ့သင်ပါအစစ်အတန်းဆိုတာကအလားဥထုဇဉ်တက်တက်လားအရိယာလားဥထုဇဉ်ထဲမှာလည်းအမျိုးအစား၄မျိုးရှိတယ်အရိယာထဲမှာလည်းအမျိုးအစား၈မျိုးရှိတယ်အဲ့ဒါလို့အစဉ်အတန်းဥထုဇဉ်အစဉ်အတန်းအရိယာအစဉ်အတန်းပေါ်မှာမူတည်ပြီးတော့ဘယ်ပုံဒီဘယ်ပုံကိုယ်ကြီးရှိတယ်ဆိုတာကိုသင်မှာကို32ပုံ၌ဥထုဇဉ်အရိယာပုံကိုယ်ရတော့ဇယားနှင့်သင်သွားမှာဖြစ်ပါလေရှင့်အဲ့ဒီဇယားတော့ဒီနေ့ပြအောင်သင်မယ်စာမျက်နှာ68ဇယားအလုံးကြည့်မယ်ဟုတ်ပြီအဲ့ဒီအစစ်အတန်းလေးကိုသင်ဖို့ရပထမဦးဆုံးပုံကိုနာမည်တွေကြည့်မယ်ဟုတ်ပြီဒီလောကကြီးမှာရနိုင်သမျှပုံကို12ဦးရှိတယ်ရနိုင်သမျှပုံကို12ဦးဥထုဇဉ်၄ဦးအရိယာ၈ဦးဥထုဇဉ်ကိုအမျိုးအစားခွဲလိုက်တာ၄ဦးအရိယာကိုအမျိုးအစားခွဲလိုက်တာ၈ဦး၈ဦးရှိတယ်အဲ့တော့ဥထုဇဉ်၄ဦးနာမည်ဖတ်မယ်ဒုက္ကတိအာဟိပုဂ္ဂိုလ်ဒုက္ကတိအာဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်တိဟိပုဂ္ဂိုလ်အဲ့ဒါဥထုဇဉ်၄ဦးဟုတ်ပြီအဲ့ဒါလေးနဲ့ပတ်သက်ပြီးရှင်းပေးမယ်ဥထုဇဉ်ထဲမှာဒုက္ကတိအာဟိပုဂ္ဂိုလ်ဒုက္ကတိဆိုတဲ့စကားလုံးလေးရှေ့ကပါနေပြီ။ဒါကြောင့်အပယ်လေးပုံသားတွေကိုပြောတာ။ဒုက္ကတိအာဟိပုဂ္ဂိုလ်အပယ်လေးပုံသားတွေသိသွားပြီနော်။နောက်တစ်ခါပုထုဇဉ်ထဲမှာဒုက္ကတိအာဟိပုဂ္ဂိုလ်။ဒုက္ကတိဆိုတဲ့ဟာဒုက္ကတိပုံကိုရောက်တဲ့ပုဂ္ဂိုလ်တွေ။ဒါပေမဲ့အာဟိပုဂ္ဂိုလ်ဟိတ်မရှင်သောစိတ်နဲ့ပဋိတန်တီတည်တာဆိုတော့ရှေ့ပိုင်းမှာပြောပြီးသွားပြီ။ဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုရင်ဒုက္ကတိပုံကိုရောက်တဲ့လူဒုက္ခတိပုံသားတွေဖြစ်တဲ့ net အဲ့ဒီလူတွေ net တွေထဲမှာပဲတချို့သောလူတွေဒီလူစင်မမီတဲ့သူတွေလေမွေးရပါမျက်စိနားနှာခေါင်ရှာကို net ပတ်သက်ပြီးချွတ်ယွင်းလာတယ်နောက်တစ်ခါမွေးရပါယူနှမ်းလာတယ်စကားထစ်လာတယ်နောက်တစ်ခါကြာလို့ရှိရင်အခြားသောအကြောင်းအရာတွေပေါ့နော်လူစင်မမီတာအင်္ဂါမစုံတာတွေအင်္ဂါတွေပုံနေတာတွေအဲ့လိုမျိုးတွေ ਨੇ မျိုးမျိုးဖောက်လဲဖောက်ပြန်ဖြစ်နေတဲ့လူတွေလည်းရှိတယ်။တို့အတူ net ဆိုပေမဲ့အစင်တန်းမြင့်မီပုံပိမ့်မှန်နေအချမ်းရံနေစီးစိမ်နေပြည့်စုံတာမျိုးမဟုတ်ဘဲ net သေး net မွား net အငယ်စား
ยกกระโจนนาดีบงกระโจนนาดีมาคุณมีโคกันแย่บินียาเลยซีซิงเฉยยันพงตัวอานุบอซ่าเสียต้องเสียเรามาฮัลโหลไม่ใช่เด็กนั่นมีอะไรเลยสิเอร่าดีอาลูตุกติอาเฮปโกลูเซมมีดอลูเนาะนั่นเซมมีดอเนะเอร่าดีอาลูตุกติอาเฮปโกนับตะขาดุยเฮปโกนับตะมีว่าตีเฮปโกลูเรมาเลยชมารูดมามีเสือรูลูกาวนี่เบอากงเชเลกงอิงาพี่พี่ซงซงพุ่นพุ่นพี่พี่สกาดีบาดีกังกังเปียวตัวลาลูกไก่สีบารีชาพิญญารีเตลูรีเดมาเลยเดลูรีชีเดชันตาจีบวาโดเตจะโชเลซีเย่บอกมิวมิวชิมาบอกแล้วถ้าใจยินนัดดีเดมาเลยนัดพี่ชาวแถมานักกาวนี่ชีเดมาบูลาเอรีลูรีนัดดีเดมาโกเบแต่โชดุยเฮปโปโกแต่โชตีให้ปกูสบิรอนั่นมีโอชีเดดุยให้โซเรียมาที่บอกว่ามาตียาเรอาทุเดียมาแม่ผู้ตียาดูไม่ยากไหนเนตุรีตีให้โซเรียมาที่บอกว่ามาตียาเรอาทุเดียมาต้องทำบันตกรากันนาเกยันนาพี่นายเล่าเอาเนาะปารมีเรก้าวเนี่ยนี่พี่ส่งในปกูรีเอลูมีโอพี่ละเอออัตยาปาลาเรปารมีเนี่ยยี่เส้นอัตยาเนตายถ้าตัวเช็ดบีรอมาพี่เรียมาด้วยเหตุที่เหตุสบินมิวชีเดมูเปียนเอาเช่นตาหนีบาซีแต่ยาอาเทลุแต่ยาไม่ยานายด้วยเหตุเป็นเอาปีน้องเสียงนวลป่าบาดอเล่แล้วกินปีนยาดิมยาจีมัดแต่บาดอเล่แต่ยาเรียกอาเทลยินเน่ไม่ตีผู้ดีมยายากเกมเอ๋สุยที่เหตุเป็นที่เหตุเทมาสุยนูนายโยกาเดต้องป่าปงตาเรามาป่าดีดิดูหาติเหตุมวยนูนานูนาโยกาดิสวยแกบีรอมาเอริมาเตฮิฮิเนี่ยยี่นี่ยาระโอนี่ยาระต้องซานี่ยาระถ้าไม่พยายามเสียติยาโกนาไลด้าต่อตาบันริยาพิจารณาเอโรติเหตุอบีดุเหตุติเหตุดีติยาดูติยาเมียยาหนังเจียมียาหนังเจียเนี่ยคุยรับพิจารณาดีที่ติบีเนาะถ้าพี่ยังพูดถึงเรื่องอุปยมพิบ่าทุกที่อาเหตุปกุทุกที่อาเหตุปกุด้วยเหตุปกุที่เหตุปกุยาบีที่เด็กอริยาปกุเชื่อว่าเกี่ยวรมีสครีนเชื่อว่ามีต่อตาปฏิเมกธรรมปกุต่อตาปฏิพลาธรรมปกุตะกรากามิมัคคทังปุคโคตะกรากามิพลาทังปุคโคอนาคามิมัคคทังปุคโคอนาคามิพลาทังปุคโคอรหัตตมัคคทังปุคโคอรหัตตพลาทังปุคโคยะวิอริยะ10อุอริยะเนปัตติปิสัมมาเย4อุเวจาปูบาเนอะคุบะโล10อุဖြစ်သားတာလေပြောပြမယ်သောတပန်တူဖြစ်ဖို့ยาปฐมาอุสวาแม่ยะยะมิแม่ยะပြီးတော့มาผู่ยะล่ะเอริโตฏฐปันติแม่ยะได้อคายโตฏฐปันติมัคคทังปุคคุผู่ยะตั้วပြီးဆိုရင်โตฏฐปันติพละทังปุคคุแม่ยะได้อคายเนี่ยผู่ยะได้อคายเนี่ยคွဲไล่တော့โตฏฐปันตะอู้มาเป็น2မျိုးคွဲตั้วล่ะถ้าဖြစ်ရင်ตกรากันอนาคันยะหันนาดีมาเลยแม่ยะได้อคายผู่ยะได้อคายนั่นမျိုးนั่นမျိုးคွဲไล่ตาဖြစ်တဲ့အတွက်ဟောอริยาติ4ဥကနေ10ဥဖြစ်သွားပါပြီ10ရပြီเนาะအဲ့တော့ဒီလောကကြီးမှာอริยาဘယ်နှဥလဲ10ဥပုထုဇဉ်ဘယ်နှဥလဲ4ဥအာလုံးပေါင်းတော့ပုဂ္ဂိုလ်ဘယ်နှဥလဲ12ဥအဲ့ဒီ12ဥတော့ပုဂ္ဂိုလ်တွေဒီအပယ်လေးပုံကနေစလို့ဟိုးအပေါ်ဆုံးထိတ်ဆုံးအယူပဘုံနေတိဘယ်ပုံမှာเบปุถุชนนี่ရှိတယ်เบอริยาတွေရှိတယ်ตั่วเฉ็ดจ้ะတော့นี่กินอารมณ์จี้จ้ะပါซุเสียยาตะคู่ลงปะไปတော့มั้ยเนาะสกรีนแชร์ပါมั้ยอะคู่สกรีนแชร์ไลท์เดะดิมา30ปုံးလို့ရေးထားတာတွေ့တယ်เนาะ32ပုံကိုအောက်မှာအရေးအတွက်တင်နေတူရတူရပေါင်းပြီးရေးထားတယ်။အဲ့တော့သူကတော့အမြင့်ဆုံးအယူပပုံကိုတက်လို့တတ်ထားတာပေါ့။န
นาวเอาซงอารออเปรีบงบอกเนาะอายุบาลีบงอเปรีบงอายุบาลีบงดีอปองซงบงอเปรีบงดีเอาซงบงที่ที่ยาบีเนาะไอ้ลูมิวลีรอชีเนปุกเอาปีเอรออะคูอายุบาลีบงไฮไลท์ดาราลีโอเจมเช่นไลเมโอด้วยยอเปลีบงานนี้เวสาด้วยมอายุบาลีบงไฮไลท์ดาราเช่นไลเมอเปลีบงโอสาดาไลเมเนาะอเปลีบงอเปลีบงจิเมอเปรีบงเวจีเนาะอเปรีบงเนี่ยเตะเตะเสียกว่ากูเวจีเนาะจะนานไม่จีบานเนี่ยย่อตามมาสูนุอเปรีบงมาพุทธุสินเนี่ยอริยาประตูเวียกไหนมั้ยพุทธุสินไม่ยากไหนมาบ่เย็นซ้อมไอ้หลุนเส้นจามิพุทธุสินเนี่ยก็ลีมิวสิเลยไอ้ลีมิวเนี่ยประตูเวียกมาเลยดุกดีอาเฮปปุกุเอาปีเนาะดุกดีอาเฮปปุกุอเมียวซาตะอูยามิดีที่ยากตามิจะนานอเปรีบงมาลงว่าไม่ใช่บุเนาะไม่ใช่ผู้สู้รออ๋อดีเบ้อส่งส่งยาเบ้อส่งส่งหมดจีไหมไอ้เรายาไหนเนี่ยปกว่าแต่อูอเปียลีปงสู้รอลีตะลีลีสู้สู้บางเป็นอูเลยลีอูเอาไปดีที่ยาตาบีน้าอปงเซจีไหมนับเช้าลูสัตว์มหาเรนนับปงลูปงเนี่ยสัตว์มหาเรนนับปงเนี่ยไอ้ที่นับปงหมดจีไหมเจ้ามาเย่ลูตัตตะสัตว์มหาริตัตตะไม่คว่ำมูล่ะไม่คว่ำတော့อูบาเปโลเลยสรตูราริเมียลูกจิเมเออลูปုံเนี่ยสัตว์มหาริปုံมาเตพุทธุเซนเลยရှိနိုင်เนอริยาเลยရှိနိုင်เนสรอะยังစဉ်းစားလို့ရပြီพุทธุเซนเนี่ยက၄ဥရှိတယ်တဲ့ဟာဒုက္ခတိအာဟိပုံကိုတော့ဖယ်ရပါမလဲဒုက္ခတိအာဟိဆိုတာအပယ်၄ပုံသားတွေကိုပြောတာလीနောက်အဲ့လူပုံเนี่ยสัตว์มหาริปုံมาလူစင်မမီတဲ့သူနတ်စင်မမီတဲ့သူတွေရှိတယ်။သူတို့နာမည်ကသူကတိအာဟိပုဂ္ဂိုလ်။ဒါကြောင့်သူကတိအာဟိပုဂ္ဂိုလ်တစ်မျိုးရမယ်။တိနောက်တစ်ခါဆင်မတို့ဓမ္မမိတ်ဆွေတို့လို့ဟလာဒွိဟိတ်တိတိဟိတ်တိအမျိုးအစားတွေအမျိုးမျိုးရှိမယ်။ဒါကြောင့်ဒွိဟိတ်တဦး။အော်တိဟိတ်တဦး။ဘုထုဇင်တွေကဘယ်နှဦးရလဲ။၃ဦး။အရိယာဆက်ကြည့်မယ်။အရိယာအကုန်လုံးရတယ်။ลูปုံมาวะสัตตุมหาริปုံมาก็ไอ้แม่ปุ๊กโก4อูผုံปุ๊กโก4อูอกုံရှိတယ်ရှင့်ဒါကြောင့်မို့လို့အားလုံးပေါင်းလိုက်မယ်ပုထုဇဉ်တွေက3อูအရိယာတွေက8อูအားလုံးပေါင်းတော့17อูဒီထိရပြီအခုတွေ့မှာက8မှာကลูปုံရဲ့สัตตุมหาริปုံရဲ့2ปုံမလား17 24 22 22อูရပြီเนาะဆက်ကြည့်မယ်နံပါတ်5အထက်နှစ်ပြီး၅ဘုံစတုမဟာရိနှစ်ဘုံစတုမဟာရိဘုံရဲ့အထက်နှစ်ပြီး၅ဘုံရှိတယ်။အဲ့ဒီ၅ဘုံမှာပုထုဇဉ်တွေကရနိုင်လားရနိုင်တာပေါ့အရိယာလည်းရနိုင်တယ်။ဒါဖြစ်ရင်ပုထုဇဉ်တွေကကြည့်မယ်။ပုထုဇဉ်တွေကအဲ့ဒီနှစ်ပြီးမှာဆိုလို့ရှိရင်နှက်စစ်မမီတဲ့နှက်လုံးဝမရှိဘူး။နှက်သေးနှက်မွားနှက်အငယ်စားတွေလုံးဝမရှိဘူး။ဒါကြောင့်မို့လို့တွက်စရာမလိုဘူး။နတ်တီထဲမှာဘာပဲရှိမလဲဆိုရင်ဒွိဟိတ်နဲ့တီဟိတ်အဲ့တော့ဒွိဟိတ်တူတီဟိတ်တူဟိုက်လိုက်တာမင်းအဲ့ဒါရမယ်။အော်နောက်တစ်ခါနတ်တီထဲမှာလည်းအရိယာ၈ဦးလုံးရမယ်။အရိယာ၈ဦးလုံးတားလိုက်မယ်။အားလုံးပေါင်းလိုက်တော့10ဦး။ပုထုဇဉ်တွေက2ဦးအရိယာတွေက8ဦး10ဦး။နတ်ပြည်5ပုံတွက်တာမလား။ဒါကြောင့်10နဲ့105ပုံနဲ့မြှောက်လိုက်တော့15လီ50ရပြီ။အပေါ်ကိုဆက်ကြည့်မယ်ကျွင်းယူပပြမ10ပုံဒါဖြစ်ရင်ယူပပြမကိုကျွင်းယူပပြမ10ပုံလို့ဘာကြောင့်ပြောလဲဆိုတော့အပေါ်ကနေဆက်ကြည့်လိုက်မယ်အပေါ်မှာတုတ်တာဝါတ5ပုံတွေ့လားဟလာတွေ့တယ်နော် highlight မတားသေးဘူးဒီတိုင်းလေးပဲထုတ်ပြမယ်တုတ်တာဝါတ5ပုံအတင်ညတ်တ10ပုံနောက်ပြီးတော့ကျွင်းယူပပြမ10ပုံအားလုံးပေါင်းလိုက်ရင်ယူပ16ပုံရှိတယ်အဲ့ဒီ16ပုံတွေကတုဒ္ဓဝါဒ5ပုံရဲ့အတိညာတ္တ2ပုံရဲ့ကိုခဏဖေထားဂ
จันเนี่ยเซบงหมดด้วยมาเออจันเนี่ยเซบงมาพุทธเจนีอริยารีประตูเรียนไหนเลยตัวดอมเองพุทธเจนีอุเรกาด้วยเมตุเนตเตโอจิจุยยูบาบยามาเซบงเนกาพุทธเจนีอุเรกาประตูเบียไหนเลยที่เฮเบียไหนเลยจันนารีไม่ยากไหนมุชิดูกดีอาเฮสุเรเปรีบงนาเปลุลุชิมาเลยดูกดีอาเฮสุเรดูเจมมีนัสเซมมีเวลาเวดุยเฮเลมชิวอาลุเลสัญญาอังจินทานายเนลิสัญญาอังจินนายนาติเหมโลติเหเปชิเดถ้าจังพุทธเจเนกาเตอูติเหยาบีเนาะอริยาเสจิเมอริยาฤเรกาโร10อูลงชิเดเนาะอะอริยาปะมา10อูลงชิเดอาลองปองเนาะ9อูตั่วตากาชิกา10บงเอรอตะบงตะบงมา9อู10บงโซรอ90อูเสจิเมอติญญัตตะตะบงนัมเบอร์3ကိုတွက်နေပြီအတိညာတတဘုံမှာပုထုဇဉ်နဲ့အရိယာမှာပုထုဇဉ်ပဲရှိတယ်။ပုထုဇဉ်တွေကဘာတူရှိတာလဲဆိုရင်သူကတိအာဟိနော်။ဟဲဆရာမအတိညာတပြမကြီးကသူကတိအာဟိဆိုတော့လူစင်မမီတဲ့သူတွေလားနတ်စင်မမီတဲ့သူတွေလားမဟုတ်ဘူး။ဆရာမရှေ့ပိုင်းမှာတင်ထားပြီးသားနော်။သူ့ကိုဘာကြောင့်သူကတိအာဟိလို့ခေါ်ရလဲဆိုရင်နာမည်အားဖြင့်သာသူကတိအာဟိလူစင်မမီနတ်စင်မမီမျိုးသူကတိအာဟိမဟုတ်ဘူးဟဲ့ဒီအတိညာတံပြမာကြီးဒီရုပ်ပဲရှိတယ်နာမရှိဘူးသူဒီဟဲ့လားသူကတိဘုံကိုရောက်တော့သူကတိနောက်တစ်ခါနာမရှိဘူးဆိုတော့ဟိတ်မရှိဘူးဟိတ်လုံးဝမရှိဘူးဟိတ်ဆိုတာစိတ်နဲ့အတူတူပဲအဲ့တော့ဟိတ်မရှိတဲ့အတွေ့သူ့ကိုသူကတိအာဟိလို့ခေါ်တာဒါဖြစ်ရင်သူကတိအာဟိတဲ့ဦးအဲ့ဒီဘုံမှာရောက်နေတဲ့သူတွေဒီအရိယာလုံးဝမရှိပုထုဇဉ်မဟုတ်လို့တစ်ဖက်ဆုံးရောက်ပြီးအဲ့ဒီကိုရောက်သွားတာဒါကြောင့်တူးပဲအဲ့တော့ဟိုဘက်အစုံဆုံးညာဘက်အစုံဆုံးကိုကြည်လိုက်တော့တဘုံတူးဆိုတော့တူးပဲပေါ့တမျိုးပဲပေါ့နော်အပေါ်ဆက်ကြည့်မယ်သုတ္တဝါဒ၅ဘုံဟဲ့လားအနာဂတ်နဲ့ယဟန္တာတွေနေတဲ့ဘုံကိုကြည့်မယ်အနာဂတ်နဲ့ယဟန္တာတွေနေတဲ့ဘုံဆိုမှတော့ပုထုဇဉ်တွက်စင်ရမလို့တော့ဘူးအရိယာလည်းအကုန်မတွက်ရဘူးအနာဂံနဲ့ယဟန္တာပဲတွက်မယ်ဆိုတော့ဘယ်ကစတွက်မလဲအနာဂံမီဖလထံပုဂ္ဂိုလ်အရဟတ္တမဂ္ဂထံပုဂ္ဂိုလ်အရဟတ္တဖလထံပုဂ္ဂိုလ်ဆိုပြီးတော့၃ဥရမယ်ဆရာမတွက်တာဝယ်အရင်နားထောင်ထားမယ်၃ဥအဲ့ဒီ၃ဥ၃မျိုးပဲရမယ်အဲ့ဒီ၃မျိုးဒီဒီဘက်ကသုတ္တဝါဒ၅ပုံနဲ့မြှောက်လိုက်တော့35 ဟုတ်ပြီနော်35အဲ့ဒါရမယ်ဒီတိရသွားပြီရသွားပြီဆံမရေအနာဂံရှိတယ်ပြောပြီးဘာလို့အနာဂံမိမက္ကထံပုဂ္ဂိုလ်မရှိတာလဲเนาะအဲ့ဒါလေးမေးကြရှိတယ်အနာဂံမိမက္ကထံဘာလို့မရှိတာလဲဆိုတော့ဥပမာကျမတို့ဓမ္မမိတ်ဆွေတို့ဒီလူပုံမှာတရားတွေအားထုတ်လိုက်ပြီတရားတွေအားထုတ်လိုက်ပြီအနာဂံမိမက်အနာဂံမိဖို့ကိုရသွားပြီဆိုပါစို့ဒါဆိုအနာဂံဖြစ်သွားပြီအနာဂံဖြစ်ပြီးမှတေတာဆိုတော့အဲ့ဒီအနာဂံဒီမက်ပုဂ္ဂိုလ်မဟုတ်တော့ဘူးဖို့ပုဂ္ဂိုလ်မက်ဆိုတာခဏလေးပဲရလိုက်တာမက်ရတဲ့အခိုက်ကလေးကဘာမှမကြောက်ခဏလေးအဲ့ဒီရတဲ့မက်နဲ့တန်တရာကပါလာတဲ့ကိလေသာတွေကိုတတ်လိုက်တာပြီးတော့မှခိုးကိုဆက်ရတာဒါကြောင့်အနာဂံဖြစ်ပြီးပြီဆိုရင်အဲ့ဒီသူဒီအနာဂံမိဖလထံပုဂ္ဂိုလ်လို့ခေါ်တယ်အနာဂံတည်ရင်မြမဘုံမဲသွားတာကိုအဲ့တော့အဲ့ဒီမြမဘုံမှာရောက်နေတဲ့အနာဂံဒီအနာဂံမိမက်ကထံမဟုတ်ဘူးအနာဂံမိဖလထံရပြီနော်ဒီထိရပြီပြန်ပြီးတော့မှပြမယ်နည်းနည်းပဲကျန်တော့သုံးထဝါတ၅ဘုံထိပြီးသွားပြီဆက်ကြည့်မယ်အရူပ၄ဘုံအရူပ၄ဘုံမှာပုထုဇဉ်၄ဦးတည်းကတဦးရပါတယ်တိဟိပုဂ္ဂိုလ်ဟုတ်ပြီအဲ့ဒါလေးတူရတယ်ဆိုတော့အဲ့ဒါလေးအရင်ရှင်းပြအောင်မယ်ဒီပုံမှာအဲ့ဒီမှာဇန်နေရအောင်ကြည့်ချင်းပြီးတော့တစ်ဖက်ဆုံးရောက်သွားတာဘယ်လိုရောက်လဲဆိုတော့နံတက်တက်ပဲလိုချင်တယ်ကွာရုပ်မလိုချင်ဘူးရုပ်ရှိတာအပြစ်တွေများလွန်းနေဝေယဝစ္စကဟိကထဒုက္ခဆင်းရဲတွေများလွန်းနေနံတက်တက်သာဆိုရင်အပြစ်မရှိအေးချမ်းမယ်ဆိုပြီးတော့မှရုံမုံနဲ့ကျင့်စဉ်ကိုကျင့်နံတက်တက်ပဲရအောင်ကြိုးစားအဲ့တော့ဟဲ့လားအဲ့ဒီကျင့်စဉ်အောင်လာတာအဲ့ဒီကျင့်စဉ်အောင်ရင်းနဲ့ပဲ
อ๋อตู้เจียนเซอะไรยาวอายุป่าปงกูยาวตัวเลยสุดอ๋อยาวลงว่าไม่ใช่บุนั่นแต่แต่เป็นสีเดียวพุทุเซพุทุเซเนี่ยก็เป็นตัวเลยตีเหตุยาบีเนาะถ้าจะพุทุเซตีเหตุปงกูแต่อุ้มสีเดียวแต่อุ้มสโลเดียวเทียบยาวมากกูเนาะอันมีอุ้มสาวเปล่าตีเหตุปงกูอันมีอุ้มสาวแต่มีอุ้มสียาบีเอร่าสโลเชียนริยาเรียกสีละเซจิจามีสักครั้งเช่นไหมอริยาเรกาอริยาชิอูเรกาปัทมาสงแต่อูเบไม่ยาวจันนารีอกงยาเรตอดาบันติพลาทังงานในปีรออริหัตตาพลาทันทีอกงยาเรอปีเนาะอาลงปองไลเมปุถุเซงาแต่อูอริยากาคนเนอูสุสุปองชิอูชิมโยชิเดปอเอริชิมโยดีตะโยตะบงตะบงมาชิมโยเนเลบงสุรอชิเลลีตองเซนีเนาะตองเซนอูตองสี่เดียบเนาะทีที่ยาบีเสียมาเย่อายุป่าบงูยาวเดสุระแต่เพศสูงยาวเดดูดียาวด่าสูถ้าสูงยิ่งป่าลูกอริยาดีสี่เลยสูบีไม่เสียผิดอะไรโอเคทีลูกว่าลูกพ่อมาเวแสนีโวจีเย่เนี่ยแม่พ่อเลยจีเนี่ยดูดีสี่เลยแต่ช่วงสุดสี่เย่แม่พ่อเลยยาทายเนี่ยแสนแรงโวจีเนี่ยดูดีเลยสี่เลยยังหันามาพิจารณาเหรอไอ้ที่มาเพราะว่าสักการ์มาเต็งดีมาเต็งดีไปเนี่ยนั่นแหละตัวลงหัวเจียนทาร์เรปุกุรีดีสันเลียฮะแม่ผู้เลียทาร์เรอข้าจ้าเหรอไอ้ที่มาไม่มีรู้ยาทาร์เรอะล่ะสันอาเลียวซ้อแม่ผู้อาเลียวซ้อไอ้ที่อายุป่าบงูยาวตาแต่โชคดีตอดับเป็นพินิบีทำให้แม่สันแล้วหัวเลียเจียนลายก็ฉันแล้วเนี่ยอายุป่าฉันนี่ที่ยาละบ่ยาเลยยาก็ไม่มีดีต่อตาเป็นเส้นไม่สีดีเลยสุดแล้วแทบบ่ว่ากับพี่ยาอมีทำให้ยาทารีเจียนทารีเสียงอ่ะอายุป่าฉันพี่นี่หรอกแต่เช้าผมนี่ไม่ยาวตัวไปอายุป่าผมหัวตายาวตาอันลุ่มอยู่อันลุ่มอยู่เนี่ยเว้ยไม่มีดีต่อตาเป็นเล็บพี่เดียอายุป่าฉันเลยยาทารีส่วนยิ่งไอ้ที่มาอายุป่าผมมาตัวพี่ก็ตัวพี่รอไอ้ที่ผมมาป่าเป็นสีเลยนั่นแต่เป็นสีเดียวไม่พูดละเชื่อไม่สิบเอรีโตตาบันอายุบาปยามาจีดีบาลุเลสโลเชยยักษ์ข้างจิ้นผู้ทาร์เดแต่ยาเดวตัวติ่งเนี่ยไม่มีเนี่ยถ้าจำโลเอรีโตตาบันอายุบาปงมาตัวเสบีรอเจนันนับเพียวองเมภาวนาลงงานสิวิปัตนาลงงานสิกรรมฐานกรรมฐานลงงานสิสุราเสกเอลุโกยเอลุมหูเสกเนี่ยเจนันเอรอตุรุหาเสกแต่แต่เป็นสิบเมยักษ์ข้างโตตาบันพิทาพูดอตอดับบันพี่อ๋อเป็นลูกเจียเลยสุดเลยเจนี่เดียวอกงตีเลยถ้าปีรอดเจียเมสุยเลยเป็นลูกเจียเมสุดเลยเจนี่เดียวตีเลยตีรามโหลเอริมาตุรัสเจนะเสเลเจียวตอดับบันงานในปีรอดมาแต่เสเลมีงอตะกรากามีเมตะกรากามีโพแต่เสมีงออนาคามีเมอนาคามีโพแล้วแต่เสมีงออะไรฮัตเมอะไรฮัตโพเอริโลมิโอเนเอริบงมาอริยาริชินีเจนเลผิดเดซอซอว่าပြောတယ်လို့ပဲအဲ့လားအဲ့ဒီဘုံမရောက်ခင်ကြိုကြိုတင်တင်အခြားဘုံမာတွေတဲကမက်တွေဖိုတွေလည်းရထားတယ်လို့ဆောဆောကပြောတယ်အယူပဇံတွေလည်းရထားရင်ဟောယဟန္တာမဖြစ်သေးဘူးဆိုရင်တော့ဘဝတစ်တည်းသွားပြီးဖြစ်ရကြုံရဆုံရနေရအောင်မှာမဟုတ်လို့အဲ့ဒီဘုံနေမှာကျန်တဲ့အရိယာတွေရှိခြင်းဖြစ်တယ်ရသွားပြီနော်ဒါဆိုရင်ဒီဇယားလေးပြီးသွားပြီအားလုံးပေါင်းကြမယ်ဇယားကိုပြန်ကြည့်မယ်32ပုံမှာရနိုင်တဲ့ပုံကိုယ်လေးအားလုံးပေါင်းလိုက်ပြီးစုစုပေါင်းဦးရေစုစုပေါင်းဦးရေပေါ့နော်ဟောအပယ်လေးပုံသားတွေဒီ၄မျိုးရှိတယ်၄ဦးနောက်အဲ့ရနေစပြီးတော့မှဒီဘက်ညာဘက်အဆုံဆုံးကအရေးအတွက်ဒီအားလုံးပေါင်းလိုက်ပြီးပုံနော်၄ဦး၂၂ဦး50 90 1ဦး55ဦး32ဦးအားလုံးပေါင်းလိုက်တော့32ပုံမှာရနိုင်တဲ့ပုထုဇဉ်အရိယာပုဂ္ဂိုလ်အမျိုးအစားเนาะအရေးအတွက်တည်းဒီ214ဦးရပါပြီအဲ့ဒါလေးရအောင်ချိန်ထားရကျင့်ထားရမှာဖြစ်ပါတယ်ဒါဆိုရင်မနေ့ဖန်ကြရင်เนาะဆရာမတော်တန်တန်စီဟာတန်ရုပ်ဆောင်မိဘွယ်ကိုဖြစ်မှာဖြစ်တဲ့အတွက်ဆ iam တော်တန်တန်စီမဝင်နိုင်ပါဘူး။အဲဆ iam ဆပြီးဝင်ရင်လည်းဝင်မဝင်ပြည့်ရင်လည်း
ชีบายงาตะมิวมิวซีซั่นทาบามิเสี่ยมาตั่วตันตันซีเยกูซาซีซั่นทาบามิဟုတ်ပြီเนาะဒါလေးကိုပြောပြတာ Now ဒီจันเนี่ยปกโกรีโกตั่วตั่วตั่วเสียชีดีเลยป่ะสามญณา99เยแล้วตะคาจารู้สิสามญณา100เยเนาะเออตั่วเสียได้สิเออเหล่านี้ปี้ดาเนกัมมาสโตกะตั้วတော့มั้ยเออจันเนี่ยปกโกรีโกตั่วตาหาบ้ามาเต็มแค่တော့มูชีบ้ายก็วินเมล่ะเสียตะอู้ๆโกตั่วตั่วပြီးတော့มาဒီเต็งงั้นสาลีโกอสงตัดไล่มาဖြစ်တယ်อสงตัดပြီးတော့มาเสี่ยมาวินมีဆိုရင်เนาะสามญณา100ติตัมมาสโตกะกันลีမျိုးအဲ့ဒီကနေစပြီးတော့မှသင်ပေးမှာဖြစ်ပါတယ်ကမ္မစတုကံကံလေးမျိုးရပြီเนาะအဲ့ဒီကနေစပြီးသင်ပေးတော့မယ်အရေးကြီးတယ်ကံနေ क्वे ပြဘုံလူတဦးတယောက်ထဲမှာတော့မှကောင်းကံဆိုးကံအမျိုးမျိုးတွေအကျိုးပေးပြီးတော့ညောင်များလှစွာသောကံနေကိုတူရတူရတွေပေါင်းလိုက်ရင်လေးမျိုးလေးစားပဲရှိတာတစ်မျိုးတစ်မျိုးမှာထက်ထက်ခွဲပြီးမတူ क्वे ပြတဲ့ကံနေအကြောင်းသင်ရမှာမို့လို့ဒီသင်ခန်းစာလေးကိုမပြတ်မကွက်တက်ရောက်သင်ယူဖို့တိုက်တွန်းပါတယ်အားလုံးကျေးဇူးတင်တယ်ဒီနေ့အလှူနဲ့ပတ်သက်ပြီးတော့လှူဒါန်းတာကတော့ကုလထွန်းမက်ကြီးနှင်းမှမိသားစုရွှေပြည်တန်းဝေလာရဏပြန့်ပွားရေးအလှူဝေးသုံးတောင်းချက်လှူဒါန်းပါတယ်မမင်းစင်များအဲဒီဝေလာရဏပြန့်ပွားရေးအလှူဝေးနဲ့ပဲအခုလိုအွန်လိုင်းသင်တန်းတွေပို့ချအောင်စီစဉ်ဆောင်ရွက်နေတာဖြစ်ပါတယ်ခုလိုပို့ချတဲ့နေရာမှာလေကျမရောဆရာဆရာမတွေရောအားလုံးလှစင်ပေါ့နော်ဒီလိုပို့ချနိုင်အောင်အဲ့ဒါဒီပို့ချနိုင်ဖို့အတွက်ပေါ့စရိတ်စကားတွေရှိပါတယ်ဒါကြောင့်မို့လို့အခုလိုမျိုးလှူဒန်းပေးတဲ့အတွက်ကျေးဇူးတင်တယ်အခြားသောဓမ္မမိတ်ဆွေတို့လည်းလှူဒန်းမယ်ဆိုရင်လှူဒန်းလို့ရပါတယ်ဓမ္မဒါနအလှူတရားအလှူဖြစ်ပါတယ်နော်ဒီတိရပြီဘုရားရှိခိုးမြတ်တမ်းပေးပေးပါမယ်ဘုဒ္ဓဂုဏအနန္တဓမ္မဂုဏအနန္တသံဃာဂုဏအနန္တမာတာပိတုဂုဏအနန္တအာစရိယဂုဏအနန္တဟုနန္ဒဂုံယင်ကျေးဇူးရှင်တို့ကိုဝန္ဒေဝနာမိမြို့တိမြတ်တို့လက်ဆောင်မှုရေရှိခိုးကြတော်ပါ၏ယနေ့ယခုဗိဓမာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့၏အဖို့ပါကားတို့ကို၎င်းယခုတန်တရားနှပြသောဘဝတို့တွင်ကြိုးစားပြုလုပ်အားထုတ်ခဲ့သောဒါနသီလဘာဝနာကာမှုကုသိုလ်စုစုတို့ကိုဘဝတစ်ပါးတို့ပြောင်းရွှေ့ကွဲလွန်ပြီးဖြစ်သောမိဘဆွေမျိုးအပေါင်းနှင့်သုံးဆင့်တပုံသားအားလုံးတို့အားမြတ်တမ်းပေးဝေကြပါစို့အားလုံးအမြယူတော်မူကြပါကုန်လောတာဒုတာဒုတာဒုအမြယူတော်မူကြပါကုန်လောတာဒုတာဒုတာဒုအမြယူတော်မူကြပါကုန်လောတာဒုတာဒုတာဒုယနေ့ယခုကြွားရောက်လာသောဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှပြချမ်းမှချမ်းသာ၍ကောင်းချီးပေးမဲ့လူရဆန္ဒများအားလုံးပြည့်ဝပြီလေ။ယနေ့နောက်ရသောတရားတော်နှင့်ယနေ့ယခုဘဝတွင်ကြိုးစားပြုလုပ်အားထုတ်ရသောဒါနသီလဘာဝနာကောင်းမှုကုသိုလ်စုစုသည်ဓမ္မမိတ်ဆွေတို့အားလုံးတွင်မတ်ဖို့နိဗ္ဗာန်ရောက်ကြောင်းပါရမီထောက်ပံ့ကုသိုလ်တို့များဖြစ်ကြပါစေရှင်။โอเคပါကျေးဇူးပါဗီဒီယိုဖွင့်ထားတဲ့ဓမ္မမိတ်ဆွေများနှုတ်ဆက်ပါတယ်ကျေးမပါရဲ့ဆွေးနွေးပြပါစီကျေးမလားကျေးမပါစီချမ်းသာပါစီโอเคပါရှင်မအေးမောမင်္ဂလာပါလာပါဆရာမကြီးကျေးမချမ်းသာပါစီရှင်โอเคมาสามิงลาบามิงลาบาสยามาสยามาจำมาชนะบาสิโอเคบาน้าไม่อีมิงลาบามิงลาบาสยามาชินเจสุติมาเลยชินโอเคมาตันตินทามิงลาบามิงลาบาสยามาเจสุติมาเลยชินโอเคมาสุเวโซมิงลาบามิงลาပါရှင်ဆရာမကြီးကျေးဇူးတင်ပါတယ်ရှင်โอเคမမမမင်္ဂလာပါမင်္ဂလာပါဆရာမကျေးဇူးတင်ပါတယ်ရှင်โอเคအင်းကြီးငါအောင်နှစ်ယောက်စီပေါင်းပြောမယ်နော်မဆုမနာမြိုင်မအီအီငိမင်္ဂလာပါရှင်
มิงลาบาสยามาชินเจซุติมาเลยสยามามิงลาบาสยามาชินเจซุติมาเลยมันนุนุเตะวาวาบูมิงลาบามิงลาบาสยามาชินเจซุติมาเลยชินโอเคมันเย็นๆซอมักเคอิมูมิงลาบามิงลาบาสยามาเจซุอมายิติมาเลยสยามาจามาฉันนาบาสิโอเคบาบะโมสันดามะละวินมีมิงลาบามิงลาบาสยามาเจซุติมาเลยสยามาฉันนาจิจามาเสฉันนาลูอาสานะปิบาสิเจซุติมาโลโอเคบาမဆုကလေမတော်တီတီမင်္ဂလာပါမရှင်ဆရာမကြီးလည်းကျမချမ်းသာပါစေရှင်ဟုတ်ကဲ့မတီအပတ်စင်နာဖြစ်လားအဖြစ်တယ်ဆရာမဖြစ်ပါလေရှင်ဟုတ်ကဲ့ပါရှင်ဖြစ်ပါလေဟုတ်ကဲ့ပါမခင်စန္ဒာမီမတင်ကေကေဆုံးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဆရာမကျမချမ်းသာပါစေရှင်โอเคပါရှင်โอเคပါถ้าဆိုရင်วิดีโอพิมพ์ท่าได้ตบามิสิเมียวอูพิมพ์ได้ตบามิสิอ๋ออู้อ่าวမျိုးอู้มิงลาပါရှင်มิงลาပါဆီယာမကျေးဇူးတင်ပါတယ်ဆီယာမโอเคပါမလဝီမေมิงลาပါมิงลาပါဆီယာမရှင်ဆီယာမကျောင်းပါဒီချမ်းသာပါဒီရှင်โอเคပါအားလုံးပဲတက်တာပါဘယ်နဲ့ဖက်ပြန်လို့ဆိုပေးပါမယ်နော်ကမ္မစတုတ်ကိတ်တင်ပါမယ်ရှင်ဒီမှာကေပေးနံပါတ်လေးပြန်ပြောပြီးအောင်ရှင်ဘယ်နဲ့ပြန်ကြအလှငွေလေးထည့်လို့3969932314 3939314 โอเคပါမပြန်ပြောပေးပါအောင်ရှင်3969 5239314 ชาวบ่มีเสียมาโอเคပါရှင်